हेलो, क्या हाल है? बस कोई बात नहीं, आजा हमारे। हाँ यार,非常紧要不要？OK，行。天地泰要不要？再见。好。哎，阿卡丘要不要？哎，阿卡丘没有对不起呢。谢谢你要不要？谢谢。一直在要不要？哦，要不好意思啊。没读的要不要？我要挂的。哪里痛要不要？哪里痛要的喏？没推哈你要不要？要不要？没了嘞啊，要你不要？好，超便宜。这是什么？要你不要？好，七八线。多少钱？是啦。好个。嘟嘟猫是啦。好个，我想是吧嘞。好比呢？哎呦，今天白天哪里？今天我看哪里了皮啦？伊 desktop 吗？那 guess my coordinates 是哪门的？我打一个不上来不？အဲ့အဲ့ဖူတာထဲကိုဘာတွေသွားပြီးတော့ဖူးထင်မလဲဆိုတော့အဲကျွန်တော်တို့ဒီ Viber မှာပေးထားတဲ့ဓာတ်ပုံလေးနှစ်ပုံရယ်ဒီကုတ်တော့နေပြီးရယ်ပေါ့နော်အဲ့တော့ Viber မှာပေးထားတဲ့ဓာတ်ပုံလေးနှစ်ပုံဆိုရနေရမှာကျွန်တော်ဒီနှစ်ပုံပြောတာပါဒီမှာကျွန်တော်တို့ Grid Line နဲ့ပုံတော့တစ်ပုံဒီဒီဟာတစ်ပုံနှစ်ပုံကျွန်တော်တို့ဖူးထည့်မယ်ပြီးွားရင်နော် Notepad ပုံမှာပဲဖြစ်ဖြစ်နော်ကျွန်တော်တို့ဒီ Small Visit ပုံမှာပဲဖြစ်ဖြစ်အဲ့ဒီပုံမှာဒီကုတ်ကလေးတွေကိုကျွန်တော်တို့ Copy Message နဲ့ဖူးထည့်မယ်အဲ့ဒီလိုင်းရကြမှာထင်တယ်။ပြီးလဲပြီးွားကြပြီလို့ထင်တယ်နော်။အဆင်ကျွန်တော်တို့မှာအဓိက5ဖိုင်ရှိပါပြီလဲဆိုတော့3ဖိုင်ရှိပါပြီ။နော်ဓာတ်ပုံဖိုင်က2ဖိုင်ဒီကုတ်ဖိုင်က2ဖိုင်ပေါ့။အဲ့အဲ့ကုတ်ဖိုင်ကိုကျွန်တော်တို့ကဘယ်လိုပို့တယ်ခုနက copy message လုပ်ထားတဲ့ဟာကိုကျွန်တော်ဒီမှာထည့်မယ်။ဒီဒီပုံမှာကျွန်တော်တို့ကပိတ်ချမယ်။အဲ့ပြီးွားရင်ကျွန်တော်ဒီမှာ save ဆိုပြီးတော့နော်ကျွန်တော်တို့သွားပြီးတော့ save ထားခြင်းနေရာလေးကိုသွားပြီးတော့ယူပြလိုက်ရမယ်เนาะပြီးနာမည်ကိုကြတော့เนาะကိုတဲ့နာမည်ပြလိုက်ရတယ်ကျွန်တော်ကတော့ guest my cool လို့နာမည်ပြလိုက်တယ်အဲ့ဒီ brand ရကြမှာထင်เนาะရကြလားဟုတ်ဆရာရပါတယ် okay เนาะအရင်တစ်ချိန်လုံးကဒီပြက်စားတဲ့သူရှိရယ်ဆိုရင်ဒါနည်းနည်းကျွန်တော်တော့ဖြစ်နေပါဆိုလို့เนาะအဲအဲ့ဒါမျိုးကျွန်တော်ကနည်းနည်းလေးပြန်ပြီးတော့ပြောပြတာပါအဲ့တော့အဲ့ဒီ save ကြတဲ့ file ကိုကျန်ပြီးတော့ဖိမယ်ဆိုရင်ဒီကနေကျွန်တော် open ဆိုပြီးတော့ဖိလိုက်တော့အဲ့တော့ notepad နဲ့စစ်ကြတဲ့ဒီကကျတော့ဒီတိုင်း open နဲ့ဖိလိုက်ရက်ချိန်မှာရမယ်ကျွန်တော်တို့ notepad ထဲမှာရရတဲ့စာလေးတွေကို copy ခုကူးပြီးတော့ကျွန်တော်တို့ဒီကျေးဒီကျွန်တော်တို့ small visit ပုံမှာလာပြီးတော့ paste လုပ်အဲ့လိုမျိုးလိုက်ရရပါလိမ့်မယ်အဲ့တော့ဒါလေးကိုကျွန်တော်ဖိလိုက်တဲ့ချိန်မှာ code block တွေအများကြီးကျလာတယ်အများကြီးဆိုပေမဲ့ဒီအရှိကကျွန်တော်တို့ဟိုဟာလက်တော့မများဘူးပေါ့ဘာဖြစ်လို့မများရလဲဆိုတော့သူဒီဒီ chart ထဲမှာကျွန်တော်ရေးရမယ့်ဟာကြီးအများကြီးကျန်ခဲ့သေးတယ်ဒါရယ်နော်အဲ့တော့ဒီပိုင်းမှာဆိုပေါ့နော်ပထမဆုံးပိုင်းနေလေသူကဘာနဲ့ဘာနဲ့ကိုသုံးတွဲပြီးတော့သုံးထားလိုက်ဆိုတော့ဒါ range လေးတဲ့ခါမှာအဲကျွန်တော်မစ်စီရှိမှာဒီ window ကြီးတစ်ခုပေါ်လာတာကိုတွေ့ရတယ်နော်ပထမ window ကဘာလဲဆိုတော့ဓာတ်ပုံကြီးပါတဲ့နော်ဓာတ်ပုံတွေဒီကျေပုံလေးတွေဘာလေးတွေပေါ့နော်ဒီခါလေးတွေပါတဲ့ကျွန်တော် coordinate ပုံလေးကတပုံနော်ဒါ graphic window လေးကတပုံနောက်တစ်ပုံကကျတော့ဘာလဲဆိုတော့ star တွေနဲ့နော်ကျွန်တော် chart expansion လေးတွေပါတဲ့ hash window ကတပုံကျွန်တော်ဒီနှစ်ပုံအရင်တွေ့ရတယ်အဲ့တော့ဒီမာရှင်ပေါ့နော်ကျွန်တော်တို့ဘာနဲ့ဘာနဲ့တစ်ခုသုံးလိုက်ပြီးတော့ touch window ရော graph window ရောအပြိုင်သုံးထားတယ်အပြိုင်သုံးထားရတော့ကျွန်တော်ဒီမှာသူကဒီ touch window ရဲ့အရွယ်စားတို့နော် touch window graph window တပ်ပြီးအဲ့ဒီ window တစ်ခုရဲ့အရွယ်စားခေါင်းချင်နော်ပြီးရင်ဒီလို run button ကိုနှိပ်ရတဲ့ခါကျရင်ပေါ်လာရမယ့်နေရာတပ်ပြီးအဲ့ဒါတွေကိုသူကဒီအောက်မှာဒီ code block လေးတွေကိုရေးပြထားအဲ့တော့အဲ့ဒီအပိုင်းလေးတွေကိုအဖေနေရာမှာရေးလို့မရဘူးလေဆိုတော့ online version မှာတော့ရမှာမဟုတ်ဘူး online version မှာတော့ဒီအပိုင်းလေးကိုကျွန်တော်တို့ကဒီဖြတ်
ခဲ့မှရမယ်เนาะအဲ့ဒါဒီစူးစံစူးစံကဝင်းနွေးနဲ့ပဲပြန်ဆုံးပြရဲ့ဟုတ်လားအစောရဲ့ဝင်းပါဆရာဝင်းနွေးပဲเนาะဟုတ်ကဲ့ဆရာโอเคဆိုတော့ဆိုတော့ပြန်သွင်းထားရမှာလားဟုတ်သွင်းထားရဆရာဒါပေမဲ့ဖုန်းတော့မရသေးဘူးလုံးဖြစ်လို့လေဘယ်လိုများလားဟုတ်ပဲမရဖြစ်ဟုတ်ပဲမရဖြစ်နေအဲ့ဒါကျွန်တော်နည်းနည်းလေး screen share ပေးပါလားကြည့်ပြင်ဟုတ်တမီးပြနော်ရပါဟုတ်အုပ်မလို့မရဘူးလုံးမရဖြစ်နေနော်ဟုတ်ပြီအဲ့တော့ဆင်ကျွန်တော်တို့ဟိုဟာသူ့ရဲ့ website မှာသွားပြီး download ဆွဲလိုက်လေသမောဝက်ဘ်ဆိုအဟုတ်အဲ့သူ့ website ကနေ download ဆွဲထားဆီဟုတ်လားဒီမှာကွစ်သေးတယ်ပုံစံဖြစ်နေတယ်အဲ့တော့ပြန်ဖြတ်ပြီးတော့ဖွင့်ကြည့်ထားရဟိုဆရာမင်းကြီးက project တစ်ခုလုပ်ထားတယ်လုပ်ခိုင်းကနေရအဲ့ဒါအဲ့ဒါအဲ့ဒီ software ကိုပြန်ဖြုတ်ပြီးတော့ပြန်ဖိတ်ကြည့်ပါလားဒီမှာလည်းပုံစံမတူဘူးဖြစ်နေလို့ဟုတ်ဒီလိုပုံစံပေါ်ပဲနဲ့လေအဲ့အမပြန်ပြီးတော့တော့ပုံစံဖြစ်နေလို့အဲ့ဒါကြီးကိုအဲ့ဒီ software ကြီးကိုဖြုတ်ပြီးတော့ပြန်ဖိတ်ကြည့်နော်အပြန်လာမှလားဆရာအင်းပြန်ဖိတ်နေတာပြန်ဖိတ်နေတာဟုတ်ကဲ့ကဲ့သူတို့ကြည့်ရမယ်နော်။နော်ပြန်ပြန်ဖြုတ်ပြန်ပြည့်ဒါ software တွင်းတဲ့ခါကျရင်ဒီ error လေးရှိတတ်တယ်။အဲ့တော့အခုကျွန်တော်တို့နော်ဒီ online course မသုံးဘဲနဲ့ကိုယ့်ရဲ့ computer ပေါ်မှာ small business software ကိုသင်ထားတဲ့သူတွေအတွက်နော်ကျွန်တော်တို့ဒီဟာလေးတွေနဲ့ပတ်သက်တဲ့ code တော့ code နော်ဒီ code လေးတွေရဲ့အကြောင်းလေးတွေပေါ့နော်။ဒါကြောက်ထားဦးကြီးရလေးပြတဲ့ဟာနဲ့ပတ်သက်ပြီးကျွန်တော်ရှင်းရမှာဆိုရင်နော်ပရမဆုံးနေတဲ့ဒီမှာကျွန်တော်တို့ single code လေးတွေနဲ့ comment လေးတွေရေးခဲ့တယ်။အဲ့ဒီ comment လေးတွေကဘာတက်ရေးထားလဲဆိုတော့ကျွန်တော်တို့ကိုကနေပတ်သက်ပြီးတော့ခေါင်းစဉ်အနေနဲ့ပြောရတာပေါ့နော်အဲ့တော့ဒီမှာ2854SP ဆိုတာဒီသူ့ရဲ့ exercise နဲ့ပဲပြောရတာအဲ့နောက်တစ်ခုကကြတော့ပါလေဆိုတော့ test your knowledge နော် knowledge ကိုစမ်းသပ်တဲ့ဟာပေါ့ or the cartesian coordinate system cartesian coordinate system နဲ့ပတ်သက်ပြီးတော့ knowledge ကိုစမ်းသပ်တဲ့ဒီပုံစံလေးပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်စာလုံးအသစ်စံနေနဲ့ဘာဝင်ရလဲဆိုတော့ cartesian coordinate system ဆိုတဲ့စာလုံးကိုဝင်ရတယ်ဒါဘာဖြစ်လို့ cartesian coordinate system ဆိုတဲ့စာလုံးကိုမြင်ရလဲဆိုတော့ကျွန်တော်တို့ဒီ small business မှာသုံးနေတဲ့ coordinate system ကနော်တကယ်လို့ဆိုတာပေါ့နော်အဲ 0.0 ဆိုရင်ဘယ်မှာပေါ်မလဲဒါကျွန်တော်တို့ကဖွင့်ဝင်ကြည့်ဆိုပါလို့ 0.0 ဆိုအမှတ်ပြီးဘယ်မှာရှိမလဲအဲကျွန်တော်တို့ဒီမှာပေါ့နော်ဒီမှာဒီပေါ့အဲ့တော့ကျွန်တော်တို့ရဲ့ဒီ small business မှာသုံးတဲ့နော် coordinate system ဒီ 0.0 ကဘယ်နေရာမှာရှိတယ်ဆိုဒီတောက်မှာရှိတယ်။သူ့မှာဘာမှရှိဘူးလဲဆိုတော့ကျွန်တော်တို့ minus template တွေမရှိဘူး။နော်သူ့မှာလည်းကျွန်တော်တို့က H1U နဲ့ Y1U ရှိတော်ညာလေဒီ small business မှာသုံးတဲ့ coordinate system မှာ minus template တွေရှိတယ်။သူ့မှာဒီညာဘက်ကိုကြောက်မှဆိုရင် H1U အပေါင်း template တွေဒိုးသွားပြီးတော့နော်အောက်ကိုဆင်းနေတယ် Y1U မှာကျွန်တော်တို့ကအပေါင်း template တွေဒိုးသွားတယ်အဲ့ဒါကျွန်တော် small business ရဲ့ coordinate system အဲ့တော့အခုကျွန်တော်တို့ဒီရေးဆွဲမဲ့ program အတွက်လိုအပ်တာကတော့အဲ့လို small business ရဲ့ coordinate system ကိုသုံးမှာမဟုတ်ဘဲနဲ့ဘာလို့သုံးမှာလဲဆိုတော့ဒီ remote coordinate cartesian coordinate system တနည်းအားဖြင့်သူ့မှာဘာနဲ့ဘာနဲ့ရှိတယ်သူ့မှာလည်းပဲကျွန်တော်တို့က H1U Y1U ရှိတယ်နော် small business မှာသူ့တဲ့ coordinate system နဲ့မတူညီတဲ့ကြီးကြပ်ချက်တွေကလည်းသူ့မှာအနှုတ်ကံမှုတွေရှိတယ်အစ်မကျွန်တော်တို့ဒီ H1U ဘယ်ဘက်ကိုသွားလဲဆိုတော့အနှုတ်ကံမှုတွေဖြစ်သွားပြီးတော့ညာဘက်ကိုသွားနေဆိုရင်အပေါင်းတံပိုးတွေဖြစ်သွားတယ်။နောက်ကျွန်တော်တို့နော်ဒီ Y1U ကိုပေါ်ဘက်ကိုသွားနေဆိုရင်အပေါင်းတံပိုးတွေဖြစ်ပြီးတော့ Y1U ရဲ့ output ကိုသွားနေဆိုရင်အနှုတ်တံပိုးတွေဖြစ်တယ်။သူ့ရဲ့ 0.0 ကပြင်ရ။ဆိုတော့ဒီ upper left corner မဟုတ်လို့လုံးဝ align center တက်တဲ့ရလား။အဲ့ဒါကြီးကျွန်တော်ဘာလို့ခေါ်လဲဆိုတော့ Cartesian coordinate system လို့ခေါ်တယ်။အဲ့တော့ကျွန်တော်တို့က Cartesian coordinate system ကိုသုံးချပြီးတော့အဲ small business ပုံစံတစ်ခုရေးတယ်ဆိုပါလို့ဒါဆိုရင်သင်္ချာပေါ့ကျွန်တော်တို့ cartesian coordinate system နဲ့ဒီ small business ရဲ့ coordinate system နဲ့ကြားထဲမှာကျွန်တော်တို့ကအပြောင်းလဲလေးတွေကိုဒီခဏလေးတွေနဲ့เนาะခဏခံရတာပေါ့နော်ပြောင်းလဲအပြောင်းလဲလေးတွေကိုခဏလေးတွေနဲ့ကျွန်တော်တွက်ချက်မှုတွေလောက်ဆောင်ပေါ့ဆက်ပြရတာရမယ်เนาะရလားအဲ့တော့ပထမဆုံးအနေနဲ့ तू ကဘာလုပ်လိုက်လဲဆိုတော့ဒီ graph formula တို့ရဲ့ title ကိုဒီကနာမည်ပေးလိုက်တယ်။ဘာနာမည်ပေးလိုက်လဲဆိုတော့ gas my coordinate เนาะဒါကလည်းကျွန်တော်တို့ shape programming ရဲ့မှာပါနေပြီလားဆိုတော့အဲဒါကိုအဲ့လိုကြီးကျွန်တော်တို့322ပြည်ကြပြတော့ဘူးเนาะနောက်တစ်ခုကျတော့ပါလဲဆိုတော့ကျွန်တော်တို့ canon site เนาะဒါ canon site ဆိုတာကပါလဲဆိုတော့ graph formula တို့ရဲ့ array စာကိုကျွန်တော်တို့က resize လုပ်လို့မရပါဘူးပေါ့ resize လုပ်လို့မရအောင်သူကဘာလုပ်ထားလဲဆိုတော့ force လုပ်ထားတယ်အတက်ဖို့ရဆိုရင်ကျွန်တော်တို့ graph formula တို့ရဲ့
ဒီ site ကိုကျွန်တော်မလုပ်ရရတဲ့အချင်းအကျဲအချုပ်ချက်နော်အမျိုးမျိုးကျွန်တော်တို့လုပ်ရရတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့က currently site လို့လုပ်ထားနေရမှာ first လို့ကျွန်တော်လာပေးလိုက်တဲ့ကျွန်တော်ဒီအချင်းအကျဲလို့လုပ်ရတာပေါ့နော်ဒါမယုံဘူးဆိုရင်ကျွန်တော်ဒီ check လို့စမ်းကြည့်လိုက်ပေါ့ဒီ carbon window ကြီးကိုကျွန်တော်ဒီမှာအချင်းကျဲလို့ရလားမရဘူးမရအောင်ပေါ့ဒါပေမဲ့ကျွန်တော်တို့ဒီ test window ကိုကျွန်တော်ဒီမှာအချင်းကျဲလို့ရတယ်နော်အချုပ်ချက်ကိုချိန်တယ်ကျွန်တော်တို့လုပ်လို့ရတယ်နော်ဒီမှာအချုပ်ချက်ချိန်လို့ရတယ်ဟုတ်ပြီနော်အဲ့ဒီကောင်ကျတော့ကျွန်တော်တို့ recite ကို first ပေးထားရတယ်ကျွန်တော်အရှိကကျွန်တော်တို့ဒီ hungry mouse မှာတောင်းအောင်ဆိုရင်နော်ဒီ carry size ဆိုတဲ့နေရာမှာ0ကိုပေးထားတာကိုမှတ်မိမယ်နော်နောက်တစ်ခုကကျတော့ဒီ graph model ရဲ့ size ကိုသူကအလေးအား480တဲ့အနံက360တဲ့အဲ့လိုသူကပေးရအဲ့တော့ဒီ480 360ပေးရဆိုတာကကျွန်တော်အလေကားသက်သက်ပေးရတာမဟုတ်ဘူးသူဖြစ်ချင်တဲ့အကြာလေးကျွန်တော်တစ်ချက်သွားကြည့်မယ်ဆိုရင်ဒီ mouse ဘောနော်ကားဖုံဝင်တူကိုကျွန်တော်တို့ကဒီပုံကျွန်တော်တို့ဒီဓာတ်ပုံလေးရဲ့အရွယ်စားအတိုင်းပေါ်လိမ့်မယ်အဲ့တော့ဓာတ်ပုံရဲ့အရွယ်စားကိုကျွန်တော်ပုံမှန်သားကြည့်မယ်နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာဒီကားဖုံဝင်တူရဲ့အရွယ်စားကိုဒီအရွယ်စားမသတ်မှတ်ပြီးတော့ကိုစီဒီ face size နော် face size နဲ့ပုံမယ်အဲ့တော့ဒီပုံလေးဒီကျွန်တော်တို့ကလေစင်တာရောက်နေတာတော့ဘာဖြစ်တယ်မှာဖြစ်လေးတက်ရှိရောဆိုရပါတော့ဒီကုန်းကုကျွန်တော်တို့ကခဏလောက် off ထားလိုက်ပြီး run ကြည့်လိုက်တဲ့အခါမှာနော်ဒီမှာကြည့်နော်ဒီကားဖုံဝင်တူကတော့ပေါ်တော့ပေါ်တယ်ဒါပေမဲ့အချိုးစားမှုဖြစ်နေဒီဘက်ကအချီအောင်လေးတွေပါလာတယ်။အောက်မှာလည်းချီအောင်လေးတွေပါလာတယ်။အဲ့တော့အဲ့လိုမျိုးမလို့ကျင်ရတဲ့ကြောင့်ကျွန်တော်ဓာတ်ပုံ site အလိုက်ဓာတ်ပုံ site အတိုင်းကျွန်တော်တို့ကနော်ဓာတ်ပုံရဲ့ site အတိုင်းကျွန်တော်တို့ဒီဝင်းဒိုးကြီးကိုဖန်တီးချင်တာဖြစ်တဲ့ကြောင့်မို့လို့ဓာတ်ပုံရဲ့ site ကိုသွားပြီးကြည့်။အဲ့ဓာတ်ပုံ site ကိုသွားပြီးတော့ကြည့်တဲ့အခါမှာကျွန်တော်ဓာတ်ပုံတစ်ပုံဒီဓာတ်ပုံကိုပေါ့နော်ကျွန်တော်တို့ရဲ့ဓာတ်ပုံကိုဒီပုံလေးကို right click ထောက်ပြီးတော့ကြည့်လိုက်တယ်။ property နဲ့ကြည့်တယ်ဒီမှာဒီ detail တွေထဲကိုကြည့်လိုက်တဲ့အခါမှာเนาะဒီဓာတ်ပုံရဲ့ဒီ dimension ဆိုတဲ့နေရာကိုကြည့်လိုက်တဲ့အခါမှာ white က480 height က360ရှိနေတာကိုပါပြီးတော့တွေ့ရတယ်။မြင်ရလား။ဟုတ်ဆရာ။ဟုတ်ဆရာမြင်ရပါတယ်။ဟုတ်ပြီเนาะအဲ့တော့480 360ဖြစ်နေတဲ့အတွက်ကြောင့်မို့ဒီ time မှာကျွန်တော်တို့ graph window ကိုလည်းเนาะအဲ2 white ကိုလည်းကျွန်တော်တို့က layer နဲ့မှ80เนาะပြီးရင်သူ့ရဲ့ height ကိုလည်းကျွန်တော်360ဆိုပြီးယူလိုက်တယ်နော်အဲ့တော့ဒီကုတ်လေးချောင်းကိုတော့ထားလိုက်လောက်ပြီနော်ဘာမှခက်ခက်ပဲမရှိဘူးအဲ့တော့နောက်ကျွန်တော်တို့ဒီမှာ graph window.top နဲ့ graph window.left ဆိုတဲ့ဟာကြီးတစ်ခုကျွန်တော်ထပ်ပြီးတော့သုံးတယ်နော် graph window ရဲ့ top ဆိုတာ200ဆိုတာကကျွန်တော်တို့ဒီက run နေတဲ့အခါမှာနော်ထိတ်ကနေ200กว่าကိုရောက်နေရမယ်တော့အဲ့တော့ထိတ်ကနေ200กว่าတဲ့ကွာလေးကဘာလို့ပြောချင်လဲဆိုတော့ကျွန်တော်တို့ကဒီဒီထိတ်ကနေဒီပေါ်ကနေဒီကျွန်တော်ကွာဝေးဘယ်လောက်ရှိလဲတော့200ရှိတယ်အဲ့လိုပဲเนาะအဲသူ့ရဲ့ graphic window ရဲ့ left ကเนาะဘယ်ဘက် copy ကဘယ်လောက်ရှိလဲဆိုတော့50ရှိတယ်အဲ့တော့ဒီမှာ run ကိုနေတဲ့အခါမှာသူ့ရဲ့ကွာဝေးဒီဒီကနေဒီ key ကိုကျွန်တော်တို့ကဒီကနေဒီ key ကို50ရှိတယ်ဆိုတော့ဟုတ်เนาะအဲ့တော့ဘယ်အချိန်မှကျွန်တော်တို့ကပြန်ပြီးတော့ run ပေါ့ပြန်ပြီးဘလူးဝဲဘန်းမှာဒီနော်ကျွန်တော်တို့က run နေတယ် run နေတယ်ဒီမှာကြာတဲ့နေရာဒီအဲဒီနေရာလောက်ကိုဒီမှာကြာတယ်ဟုတ်ကဲ့အခြားနေရာဆိုတော့တော့မကြာဘူးဆိုရင်ကဒီလိုမျိုးသူမကြောက်ဒီလိုမျိုးဘေးကိုလည်းသူကမကြောက်ဒီလိုမျိုးလည်းမကြောက်ဒီနေရာပဲသူကကွက်တီနေရာကြာနော်ဒါတို့တော့အားလုံးနားလည်လေးပဲဒီနေရာချပြရတဲ့ပုံနော်အဲ့တော့အဲ့ဒီပိုင်းနေဒီနော်ဒီ online washing team မှာဒီလုံးမဖြစ်ဘူးနော်အဲ့တော့နောက်တစ်ခုကြာတော့ပါလေဆိုတော့ကျွန်တော်တို့ကအခု graph window နဲ့ပတ်သက်ပြီးတော့ပုံစံလေးတွေချပြပြီးနေရာလေးတွေချပြသွားပြီဆိုရင်တော့အဲသူက touch window နဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ပုံစံနဲ့နေရာတွေချပြီးအဲ touch window မှာကျတော့ကျွန်တော်တို့က white တွေ height တွေကိုပြည့်တက်ကြီးသွားပြီးတော့ကျွန်တော်တို့သတ်မှတ်ပြီးတာမလို့အဲ့တော့ပထမဆုံးနေကျွန်တော်တို့ touch window ရဲ့ title ကိုသူကသတ်မှတ်ပေးလိုက်တယ်အဲ့တော့ touch window ရဲ့ title ကိုတဲ့ဘယ် title ကိုသုံးမှာလဲဆိုတော့ဒီ guess my coordinate ဆိုတဲ့ title ကိုသုံးမယ်တဲ့အဲ့တော့ဒီနေရာမှာကျွန်တော်တို့က guess my coordinate လို့မရေးဘဲနဲ့နော်graph window.title လို့ရေးရင်လည်းရတယ်ကျွန်တော်တို့ကျွန်တော်ဒီမှာ run ကြည့်လိုက်ဒီမှာကျွန်တော် touch window ရဲ့ title ဒီ guess my coordinate ကိုရေးနောက်ဒီနေရာကျွန်တော်တို့ guess my coordinate ကိုမရေးဘူးเนาะနောက်ထပ်ရှိတာကဒီ graph window.title ဒီ graph window.title မှာရေးရတဲ့ဟာရေးမှာကျွန်တော်ပြော graph window.title လို့ကျွန်တော်ဒီနေရာမှာထည့်လိုက်မယ်ဆိုတော့ဒါဒီ run ကြည့်တဲ့အခါမှာအလုပ်ဖြစ်ပြီဒီလိုပဲเนาะနားလည်နော်ဒါ hungry mouse ကလည်းပါပြီးသားเนาะညာကအဲ့လေနော်နောက်တစ်ခုကျတော့ကျွန်တော်တို့ဒီ touch window.top ကိုလည်းကျွန်တော်တို့ graph window.top လို့ပြောယူထားတယ်အဲ့ तू က graph window.top ဆိုတဲ့သဘောကပါလေဆိုတော့ graph window.
တော့မှာ200ရှိတယ်တော့ကျွန်တော်တက်ရှင်လို့လေဒီကနေပွားဝေး200လောက်ရှိသူကစိတ်ဝင်သူကပြောတာဒါပေမဲ့တကယ်တမ်းကျတော့ကျွန်တော် run ကိုနေတဲ့ခါကျတော့ဒီနှစ်ခုဒီနော်ပွားဝေးတိုင်းတာချက်ပြီးမတူညီဘူးဗျเนาะအဲဒီမှာကျွန်တော်တို့က200လို့သုံးထားပဲတော့ဒီကားဝေးဝင်လို့ကြီးဒီ200တိအုပ်ကိုစင်းသွားပြီလေတက်ရှင်လို့ကျတော့200လို့ပြောတော့မယ်ဒီအောက်ထိဒီပေါ်မစင်းဘူးတင်ကြီးလည်းမစင်းဘူးအဲ့တော့ကျွန်တော်တို့ကဒီနေရာမှာကားဖုံဝေးတို့တော့ top ကိုမသုံးခဲနေကျွန်တော်200ကိုတက်ပြီးတော့သုံးပြီးဆက်ကြည့်ရင်ရောကျွန်တော်ဒီမှာချက်ကြည့်မယ်တူတူပဲနော်တိတ်ပြမကွာဘူးအဲ့တော့ကျွန်တော်တို့ကဘာလို့လို့ပြရမလဲဆိုတော့ကိုကအရွယ်စားပေါ့နော်ချိုးစားသူကျင်နေတယ်ဘာလို့ပြရမလဲဆိုတော့ဒီမှာအဲ graph window.top ဆိုတဲ့နော် sorry နော်ဒီ touch window ရဲ့ထိပ်ပြီး graph window.top ရဲ့နော်အဲ့မှာကျွန်တော်ဘယ်လောက်ပါပေါင်းလေ50ထပ်ပေါင်းပြည့်လေ။အဲဆိုကျွန်တော်တို့ချက်ကြည့်လိုက်တဲ့အခါကျတော့နည်းနည်းလေးကျွန်တော်ညီလိုဖြစ်လာပြီ။အဲနောက်ထပ်ကျွန်တော်20လောက်ထပ်ပေါင်းပြည့်လိုက်မယ်နော်။လုံးဝညီပါအောင်။ကျွန်တော်50ထပ်ပေါင်းပြည့်ရဲ့20ထပ်ပေါင်းပြီးတော့80ပေါ့။20လောက်ပေါင်းပြီးတော့ဆန်းကြည့်လိုက်တဲ့အခါမှာသူဒီတက်ဝက်လောက်ညီနေပြီနော်။80မရောက်ဘူးဆိုရင်တရားပေါ့။အဲ့ဒါဆိုဒီမှာတရားဆိုတာနဲ့ကွက်တီညီပါတာကိုညီရလိမ့်မယ်။နော်အားလုံးသဘောပေါက်မယ်ဒီနေ့ဒီလောက်တော့အဲ့တော့ဒီလိုပဲနော်ဒီကောက်ဖော်ဝင်းဒိုးရဲ့ဒီ left ဘယ်ဘက်မှာခြံခဲ့မဲ့အစီပိုင်းကလည်းဘယ်နေရာဘယ်နေရာဘယ်လောက်ခြံခဲ့မလဲဆိုတော့ကျွန်တော်တို့ကသွားပြီးတော့သတ်မှတ်ဖို့လိုအပ်လို့ဒါသေး။အဲ့တော့ကျွန်တော်တို့ကအဲဘယ်လောက်ခြံမလဲဆိုတော့ဟိုကကောက်ဖော်ဝင်းဒိုးရဲ့ left ကိုတဲ့အဲ touch window ရဲ့ left ကိုတဲ့ကောက်ဖော်ဝင်းဒိုးရဲ့ left နဲ့ကောက်ဖော်ဝင်းဒိုးရဲ့ right နော်ကောက်ဖော်ဝင်းဒိုးရဲ့ dot left ဆိုတာကဘယ်လောက်လဲဆိုတော့ကျွန်တော်50ကောက်ဖော်ဝင်းဒိုး dot right ဆိုတာကဘယ်လောက်လဲဆိုတော့ကျွန်တော်တို့ကဒီရနေမှာ80 54 80အဲ့ဒါအဲ့မှာကျူကဘယ်လောက်ထပ်ပုံထားလဲ15ထပ်ပုံထားတယ်အဲ့တော့15ထပ်ပုံထားတာတော့ကျူကဘာဖြစ်လဲဆိုတော့ဒီဒါနဲ့တွားပြီးတော့ क्वे နေသေးတယ်အဆင်ပြေသေးဘူးအဲ့တော့ကျွန်တော်ကဘာလုပ်ပြီလဲဆိုတော့သူ့ကိုအဆင်ပြေပါကျွန်တော်ထပ်ပြီးတော့15ပေါင်းတာမျိုးမဟုတ်ဘူးねအဲ30လောက်ကျွန်တော်ပေါင်းထပ်ကြည့်မယ်ဘာထူးခြားချက်ရှိကြလဲဟုတ်ဂျူဝါလာဟုတ်နော်30လောက်ဆိုရင်ဒီမှာ4လောက်ထိရောက်နေပြီအဲ30ဆိုရသေးဘူးကျွန်တော်တို့နောက်ထပ်အုံးတယ်မရတော့တရားလောက်ပေါ်ထည့်ကြည့်လို့ဗျာတရားလောက်ပေါ်ထည့်ကြည့်လိုက်မယ်ဘယ်လောက်ရလဲတရားဆိုရင်သူက6ထိရောက်ပါပြီအဲဒီဒီဘက်ကဟိုကတော့ကွာပေါ့အာကွယ်သွားတာပေါ့အဲ့တော့တရားမှုဝင်တရားနဲ့50လောက်ကျွန်တော်ကြောင်းကြည့်ရအောင်နည်းနည်းလေးအရှင်ပြောလောက်မှာရှိနော်အဲတရားနဲ့50လို့ကျွန်တော်ပေါ်ထည့်ကြည့်တယ်နော်တရား50ဆိုရင်တော့မရသေးဘူးဟမ်ဆက်ပြီးကျွန်တော်200ပေါ့အဲ့တော့200လောက် on key တော့ဒီမှာ30လောက်ထိရောက်ပြီအဲ့ဒါတကယ်တမ်းဆိုရင်ကျွန်တော်ဒီလောက်ထိလိုတာပေါ့နော်အဲ့တော့အကုန်လုံးကျွန်တော်ပြည့်စုံစီရင်နေတယ်200နဲ့50လောက်တော့ထပ်ပေါင်းလဲဖို့လိုတယ်အဲ့ဒါတော့ကိုယ့်ရဲ့ဒီစိတ်ကြိုက်ပေါ့နော်ကိုယ့်ရဲ့စိတ်ကြိုက် setting ပြင်ပြင်ဆင်နေသွားပြီးတော့ချလိုက်ရတယ်နော်ကိုကဒီ program မှာပေးထားတဲ့ပုံစံနဲ့ကျွန်တော်တို့က live view မသုံးဝင်နေဒီမှာသုံးလိုက်ရတယ်။ဟောဒီမှာ run ကြည့်လိုက်ဒါဆိုရင်ဒီမှာ30ကျော်ကျော်နော်ကျွန်တော်ဒီ design ဒီအခွက်တိုင်းရအောင်။နော်ပြောစီကျွန်တော်အနေတော်လေးပြော။နားလည်လား?အဲ့ဒါကို။ဟုတ်ကဲ့ပါဆရာ။ဟောဒီအစင်းကြီးကျွန်တော်တို့ဒီ file လေးကြီးအကြောင်းကိုပြောလို့ပြီးပါပြီ။အဲ့တော့ဒီ file လေးကြီးonline မှာတော့အဆင်ပြေမှာမဟုတ်ဘူးเนาะ online မှာဒီဘိုင်းတွေကိုကျွန်တော်တို့ကောင်းကောင်းပေါ့ခြံခဲ့ရလိမ့်မယ်ဒီဘိုင်းတွေကိုအဲ့တော့ခုကျွန်တော် online ကိုဖြတ်သွားကြည့်ကြည့်ပါအဲ့တော့ online ကိုကြည့်လိုက်တဲ့အခါမှာဒီ binding တွေကဘာဖြစ်လဲဆိုတော့ error တက်တယ်နော် error တက်တဲ့အချိန်မှာဒီလိုမျိုးပေါ်တယ်ဒီ binding တွေကျွန်တော်တို့က software ကရေးစာမလုပ်ဘူးပေါ့နော်ဒီ binding တွေဒီကျွန်တော်တို့နော်တစ်ချက်သွားကြည့်လိုက်တဲ့အခါမှာဘာကြောင့် error တက်လဲသွားကြည့်လိုက်တဲ့အခါမှာဒီအောက်မှာကျွန်တော်တို့ dry error လို့ပေါ်တယ်နော်ဒီရာထောက်ပြီးကျွန်တော်ကြည့်လိုက် graph window dot time ဆိုတဲ့ဟာကြီးတဲ့ was available ပေါ့နော် in older version ori တဲ့နော်ဒီ version အဟောင်းမှာပဲရနေတယ်တဲ့အဲ့တော့အဲ့ဒီဟာတွေကိုတဲ့နော်ဒီအခုကျွန်တော်တို့တုံးနေတဲ့ version မှာအသုံးပြုလို့မရနိုင်ပါဘူးတဲ့အသုံးပြုလို့မရနိုင်ပါဘူးဆိုတော့ကျွန်တော်တို့ကထည့်လို့မရတော့ဘူးเนาะအဲ့တော့မထည့်တော့ဘူးဒါတွေမထည့်ဘဲနဲ့ကျွန်တော်တို့ကဒီမှာသုံးလို့ရတယ်
နော်ကိစ္စမရှိဘူးဒါလည်းမထည့်ပဲလဲဘာဖြစ်ဘူးကျွန်တော်ဒီ online wifi ဘက်ကတော့ဒါကျွန်တော်မထည့်ဘူးဒါလည်းကျွန်တော်မထည့်ဘူးဟုတ်ပြီနော်အဲ့တော့နောက်ထပ်ကျွန်တော်တို့ code တစ်ခုအနေနဲ့ဘာကိုတွားပြီးတော့တွေးရတယ်ဆိုတော့ pub ဆိုတဲ့ဟာလေးတစ်ခုတွေးရတယ်အဲ့တော့ဒီ pub ဆိုတဲ့ဟာလေးဒီတကယ်တမ်းကျတော့ဗာလဲဆိုတော့ဒါပဲဒီလေးတစ်ခုပဲနော်ဒါဒီ pub ဆိုတဲ့ဟာလေးဒီတကယ်တမ်းကျပါလဲဆိုတော့ variable တစ်ခုပဲအဲ့အဲ့ variable ထဲမှာဗာထည့်ရတယ်ဆိုတော့ဒါပဲဒီလေးတစ်ခုထည့်တာအဲ့တော့program. ဒါပဲဒီလိုပြလိုက်တဲ့ဟာကတကယ်တမ်းကဘာလို့ပြောလဲဆိုတော့ကျွန်တော်တို့အခုဒီ program ကြီးเนาะအဲဒီ program ကြီးကျွန်တော်တို့အခု run နေတဲ့ program ကြီးဒီဘယ်နေရာမှာရှိလဲဆိုတော့ဒီနေရာမှာရှိနေတယ်အဲဒီ directory ဆိုတာဒီ folder ထဲမှာရှိနေတာအဲ့တော့ program ထည့်တာလဲ folder ရဲ့ directory ကိုကျွန်တော်ပြလိုက်တာဒီလိုပဲနားလည်ရဲ့လားဒီမှာ program. directory ဆက်ရလေနားလည်ရဲ့လားသိစီယာနည်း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 တော့ဖြစ်တယ်ရှင်ဟုတ်ပြီဟုတ်ပြီအဲ့တော့ကျွန်တော်တို့ကလေ directory ဆိုတဲ့အခေါ်လေးကဘယ်မှာကျွန်တော်တို့အသုံးများလဲဆိုတော့ဒီ developer တွေပေါ့နော်ဒီရေးပညာ ID တိုင်းမှာဟိုဟာပေါ့ဒီဟိုဟာ technician တွေသုံးများတဲ့အတိုင်းနော်သုံးများတဲ့နေရာပေါ့ folder ဆိုတဲ့အခေါ်ပေါ်ကြတာကျွန်တော်တို့ကဒီကျွန်တော်တို့ end user ပေါ့နော်ကျွန်တော်တို့ computer ကိုသုံးနေတဲ့ဒီ window ကိုသုံးနေတဲ့ end user သုံးကြပြောကြတဲ့အခေါ်ပေါ့ဒါကတန်းကြတော့ဒီ folder ဆိုတာကဒီဟာလေးတွေပေါ့နော်ဒီလို folder လေးတွေဒီနှုန်းကဘယ်လိုခေါ်လဲတလဲဆိုတော့ directory လို့ခေါ်တယ်နော်directory အဲ့လိုမျိုးခေါ်တယ်ဒါဒီဘက်နော် directory လို့ခေါ်တယ်ဟုတ်အဲ့တော့ကြမလို့လေကျွန်တော်တို့ကဒီမှာပေါ့ခုရဲ့နော်ဒီမှာ command line interface ခဏပြလိုက်နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကdesktop ပေါ်မှာဘာတွေရှိတယ်လဲဆိုကြည့်ကျင်တဲ့အခါကျရင် directory ရဲ့သူက dir လို့ကျွန်တော်ယူပြီးကြည့်ရတယ်။နောက်အဲ့ဒါကြောင့်မို့ဒီပြီးဒီမှာရှိနေတဲ့ဟာတွေအကုန်လုံးဒီကျွန်တော် directory တွေ။နော်။အဲ directory တွေလည်းပါမှာပေါ့ခြားတွေလည်းပါမှာဒါပေမဲ့ dir ဒီမှာမြင်ရတာ dir လို့မြင်ရတာ။ဟုတ်ကဲ့။အဲ dir မြင်ရတဲ့ guest mic code ဒီနေ့ပြည့်ဆိုလို့ရှိရင်က dir ဆိုတာကကျွန်တော်အပြင်မှာခေါ်ရင်သားဗျာ။အဲ directory folder လို့ခေါ်နေတာ။နော်တကယ်တမ်းကျွန်တော်တို့ computer ထဲကဒီ technical အသုံးလုံးကအဲ့ folder လို့ပြောမှမသုံးဘူး။ဒီရရဒီရရเนาะဒါပဲဒီလိုဒီပါပြင်းဒီကျွန်တော်တို့ရဲ့ desktop ပေါ်မှာနော်ကျွန်တော်ရဲ့ desktop ပေါ်မှာဒီ guest my coordinate ဆိုတဲ့ folder နှစ်ခုရှိတယ်အဲ့နှစ်ခုလုံးကဘာလို့ပြောပြထားလဲဆိုတော့ဒီမှာဒီရရဒီရရဒီရရဆိုပြီးတော့ name လေးနေပြီးပြထားတယ်ဒါလေးတွေကကျွန်တော် folder လေးတွေပြည်ဆိုသိထားရမှာနော်အဲ့တော့ကျွန်တော်တို့အခုပြောတဲ့အတိုင်းလေးအခုပြောတဲ့ဟာလေးဒီတိုင်းပဲဒီ program လေးမှာကျွန်တော်တို့က pub ဆိုတဲ့ variable လေးကိုဘာသွားထည့်လိုက်လဲဆိုတော့program.directory ကိုသွားထည့်လိုက်တယ်။ program.directory ကိုသွားထည့်လိုက်တဲ့အကြောင်းမို့လို့ directory ဆိုတာကလမ်းကြောင်းလေးပေါ့နော် program ဆိုတာအခု program ရှိနေတဲ့လမ်းကြောင်းပြောတာ။အဲ့တော့အခု program ကဘယ်မှာရှိနေလဲကျွန်တော်ဒီ save ထားတဲ့ပုံမှာမူတည်တယ်။ကျွန်တော်တို့ကဘယ်ထဲမှာသွား save ထားလဲဆိုတော့ဒီ guest my coordinate ဆိုတဲ့ folder ထဲမှာသွား save ထားတယ်။အဲ့တော့ guest my coordinate ဆိုတဲ့တတိယပိတ် guest my coordinate ဆိုတဲ့ directory ထဲမှာသွား save ထားတာပြည့်တဲ့အကြောင်းမို့လို့ဒီ code လေးသွား save ထားတဲ့နေရာကိုသူက program.directory လို့ညွှန်းလိုက်ပြီဆိုတော့ဒီထဲကိုရောက်သွားတယ်နော်။ program.directory ကိုပန်းညွှန်းရတယ်။တကယ်တော့program directory ကိုညွှန်လိုက်ပြီဆိုတော့ဘယ်ရောက်ပါလဲဆိုတော့ဥပမာကျွန်တော်ဒီအခု run နေတဲ့ program ဒီဘယ်ထဲမှာရှိလဲဆိုတော့ဒီ directory ထဲမှာရှိတယ်။ဒီနေရာပဲဒီ folder ထဲမှာရှိတယ်။အဲ့တော့အဲ့ဒီမှာကျွန်တော်တို့ program directory ကိုညွှန်လိုက်ပြီဆိုတော့ဘာဝင်သွားပြီလဲဆိုတော့ဒီစာရင်းလေးချောင်းလုံးနော်လိုက်ပြီးတော့ဝင်သွားတယ်။ program directory ဒီတနည်းအားဖြင့်ဒီစာချောင်းနဲ့သူကသွားတည်တယ်။နော်စီအောက်ကဒီစာအောက်ကဒီမြောက်က desktop အောက်က guest my coordinate အဲ့ဒီဟာနဲ့သွားပြီးတော့ကြည့်ရအဲ့လိုစီရောနားလဲလားအဲ့လိုစီရောက code file ရှိတဲ့နေရာပေါ့အေးမ code file ရှိတဲ့နေရာလို့သူကပြောလိုက်တာဟုတ်ကဲ့ဒီလိုဒီလိုမျိုးသူကဟွာပေါ့ဒီလိုမျိုးရှိမရှိချင်တဲ့အတွက်ကြောင့်တခါတည်း program.directory ဆိုပဲသူက code file ရှိတဲ့နေရာညွှန်လိုက်တာတော့ကြတော့ဒီနေရာမှာကျွန်တော်တို့ pub နေရာ program.directory ကိုညွှန်မယ်နဲ့နော်အဲ့လိုညွှန်မယ်နဲ့ဒီ back bay ကကျွန်တော်ခုနကယူထားတဲ့ c out က user out ကဆိုတဲ့ဒီလိုမျိုးကျွန်တော်တို့ဟာကိုအဲ့ဒါကိုလည်းတက်ပြီးရရတယ်ဒါဆိုရှင်အဆင်ပြေပြီးအဲ့လိုရှင်လည်းရတယ်เนาะဟုတ်ကဲ့အဲ့လိုရှင်လည်းရတယ်ဒါမှမဟုတ်ဒီမှာကျွန်တော်တို့က pop လို့လိုမျိုးပြန်ညွှန်းတဲ့အခါကျရင်ဒါပဲပြန်လာမှာပဲဒီမှာကျွန်တော် run လိုက်တဲ့အခါဒီမှာပုံလေးတွေပြန်လာဒီဟာပဲပြန်လာတယ်ကဲเนาะဟုတ်တော့ကျန်တဲ့ဒီမှာလေဒီလိုမျိုးညွှန်းလို့ရမရတာပါတော့မရဘူးဆိုရင်ကျွန်တော်လိုမျိုးဒီလိုမျိုးကျွန်တော်တို့ CEO က user အောက်ကဟာဒီဟာလေးတခုထည့်လိုက်တချို့ software တွေမှာနည်းနည်း crash ဖြစ်ပြီးတော့လေအဲ program.directory ဆိုတဲ့ keyword လေးအလုပ်လုပ်မှာမဟုတ်ဘူးเนาะအဲ့တော့သ
့မှာကျွန်တော်အဓိကသုံးမဲ့ဓာတ်ပုံကဘယ်ပုံရှိလဲဆိုတော့ဓာတ်ပုံရှိတယ်။အဲ background အနေနဲ့သုံးမဲ့ profile တွေကဓာတ်ပုံဟုတ်နော်။အဲ့ background ပေါ်မှာကျွန်တော်လှုပ်လှုပ်ခိုင်းမဲ့ဒီ J ပုံလေးကဓာတ်ပုံဟုတ်ဆိုပြီးတစ်ခုရှိတယ်။အဲ့တော့အရင်တော့ကျွန်တော် Hungry Mouse ဆိုတဲ့ဒီ program လေးမှာတော့ကျတော့အဲ့ program မှာတော့ကျတော့ဘာလုပ်တယ်လဲဆိုတော့ကျွန်တော်ကဒီနော်ဒီနောက်ခံပုံကြီးကိုကျွန်တော် top window dot နော်အဲ draw image ဆိုတဲ့ဟာလေးကျွန်တော်ထည့်တယ်ဒါပေမဲ့ဒီခါမှာကျတော့ကျွန်တော် draw image ဆိုတဲ့ဟာလေးပေါ့နော်ဒီ buffer window ဆိုတဲ့ object ကိုမသုံးဝင်နဲ့ဘာ object ကိုသုံးနေလဲဆိုတော့ shape dot add image ဆိုတဲ့ဒီဟာလေးကိုကျွန်တော်သုံးနေတယ်အဲ့တော့ဒီလိုမျိုးပဲကျွန်တော်တို့ကနော်နောက်ကျေပုံလေးကိုလည်းအဲ့လိုပဲကျွန်တော် shape dot add image ဆိုလို့ကျွန်တော်သုံးနိုင်တယ်နော်သုံးလိုက်ပြီးွားရေးဆိုရင်ဒီ shape နှစ်ခုလုံးကိုကျွန်တော်ထည့်ပြီးွားပြီးအဲ့ဒီဟာခဏမိတ်ပဲပေါ့နော် shape နှစ်ခုကိုကျွန်တော်ထည့်ပြီးွားရေးဆိုရင် back shape ကိုကျွန်တော်ကဘာ shape နှစ်ခုတည်းကတစ်ခုခုကိုကျွန်တော်ကအဲရွှေ့ကြည့်နေဆိုရင်ဖြစ်ဖြစ်နော်ဘယ်နာမည်ခေါ်ပေးဖို့လို့အဲ့လားအဲ့တော့အဲ့လိုနာမည်ခေါ်လို့ရအောင်ဆိုလို့ကျွန်တော်တို့က variable နာမည်လေးတွေပေးထားခဲ့လိမ့်မယ်အဲ့ဆိုရှင်ကကျွန်တော်တို့ဒီပထမဆုံးဖြစ်တဲ့ဒီ graph ပုံ graph line လေးတွေရဲ့ပေါ့နော်ဒီတက်ပုံလေးကိုကျတော့ကျွန်တော်တို့က bnk ပေါ့နော် bkgnd background လို့ကျွန်တော်နာမည်ပေးခဲ့လိုက်တယ်နော် background ဆိုတဲ့ variable နာမည်လေးပေးခဲ့လိုက်တယ်ဆိုရှင်က variable နာမည်လေးကိုကျွန်တော်တို့ကယူသုံးပြီးတော့နော်ယူသုံးပြီးတော့ခေါ်လို့ရတယ်ဒီ shift ဒီ shift ပေါ့နော် Google Map ကျွန်တော်တို့ကဆက်မှတ်ပြီးတော့သိပါအောင်နော်အဲ့တော့အဲ့လိုမျိုးပဲကျွန်တော်တို့ဒီ back က star ကိုလည်းအဲ့လိုပဲ star ဆိုရယ် variable name လေးပေးခဲ့လိုက်ပြီးခဲ့ပြီးပါတော့ကျွန်တော်ဒီမှာဒီကြားလေးကိုထည့်လိုက်ရပါတော့အဲ့တော့ဒီ byte အကုန်လုံးရကြမယ်ခင်ဗျအားနားမလည်တဲ့အပိုင်းရှိမင်းနော်တကယ်လို့ပေါ်ဘူးပေါ်ဘူးစီလည်းကျွန်တော်ထပ်ပြီးတော့ပြီးလို့ရတယ်ကြားမယ်နော်ဟုတ်ကဲ့ okay ဆရာ okay ဟုတ်ပြီအဲ့ဒီကျွန်တော်တို့ကဒီဘက်ပိုင်းပါလေကျွန်တော်ကြည့်နေကြအဲ့တော့ online version ဖြစ်တဲ့အကြောင်းကိုကျွန်တော်က program dot dari ကြည့်ဆိုပြီးတော့သွားပြီးတော့ညွှန်လို့မရအောင်နော်မရတဲ့အကြောင်းကျွန်တော်ဓာတ်ပုံထပ်ဖို့လုပ်တယ်အဲ့တော့ဘယ်လိုမျိုးထပ်မှာလဲအဲ့တော့သူကတော့ရှင်းတယ်နော်ကျွန်တော်တို့ဓာတ်ပုံထပ်ချင်တယ်ဆိုရင် online version မှာသုံးချင်တယ်ဆိုရင်ကျွန်တော်ဓာတ်ပုံကိုအရင်ဆုံးဗမာလောက်ထားဖို့လိုအပ်လဲဆိုတော့ဒီ Google Photo ပဲပြီးတော့เนาะ online ဒီ cloud online ပေါ်မှာကျွန်တော်သိမ်းလို့ရတဲ့နေရာတနေရာမှာသွားပြီးတော့သိမ်းပြီးတော့လွယ်တယ်အဲ့တော့အဲ့လိုသိမ်းပြီးွားမှာကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ဒီလမ်းကြောင်းလေးကိုကိုယ့်အကူပြန်ပြီးတော့ညှောင်းမယ်เนาะညှောင်းမယ်ဆိုတော့ကျွန်တော်တို့ဒီမှာရှိတဲ့ဟာတွေကိုဖြတ်လိုက်ပေါ့အဲ့ကျွန်တော်ရဲ့ဒီ background ဓာတ်ပုံကဒီမှာထားထားသလဲဆိုတော့เนาะဒီကျွန်တော်က Google Image ထဲမှာGoogle Photo ထဲမှာသွားပြီးတော့ထည့်ထားတဲ့အကြောင်း Google Photo ကိုလိုက်မယ်။အဲဒါဆိုရင်ကျွန်တော်ဒီမှာ background photo နဲ့ဒီပုံလေးတစ်ပုံတွေ့ရတယ်။ပုံမရှိဘူးဆိုရင် upload ပြင်လိုက်ပေါ့နော်ဒီကဲကို။အဲ့တော့ဒီမှာကျွန်တော်တို့ကဒီပုံထဲကမှာရှိတဲ့နော်ဒီကောင်လေးကိုကျွန်တော်တစ်ချက်ကြည့်လိုက်မယ်။ပြီးရင် copy image address လို့ကျွန်တော်ယူလိုက်မယ်။အဲယူပြီးွားရင်ကျွန်တော်တို့ကဒီမှာနော်အဲ online version ဖြစ်တဲ့အကြောင်းကိုဒီဘက်မှာပေါ့။ဒီဘက်မှာကျွန်တော်တို့ဒီမက်တာကိုပြင်ခုကြတဲ့ကိုတိုက်ပြီးတော့ထပ်ပြီးရအောင်။ဟုတ်တူမှာကဘာအပေါင်းနဲ့ခဏဘာမှမလုပ်တော့ဘာဖြစ်လို့လဲဆိုတော့သူဒီ path တို့ဘာလို့လဲပြန်ညွှန်းတာလို့ရှိဘူးအဲ့ဒါကြောင့်ကျွန်တော်တို့ကဒီတိတက်ကြီးဒါပဲကုတ်မြေတောင်ဖွင့်ပေးနေခုကြရကိုထပ်ပြီးပို့အလားဟုတ်နော်အဲ့အဲ့လိုမျိုးနောက်ထပ်ကျွန်တော်တို့ကျဲပုံလေးကိုလည်းဘာနဲ့ထပ်ပြီးပို့လို့အလားဆိုတော့ဒီတိုင်းပဲခုနကသူပြတဲ့အတိုင်းပဲကျွန်တော်တို့ဒီမှာကျဲပုံလေးကိုထောက် right rate အဲ copy email address ပြီးကျွန်တော်ယူဒီမှာဒီထဲကိုထည့်ဒီမှာကျွန်တော်တို့ဒီຢာရီတွေလုံးကိုလှုပ်ပြီးရင်ဒီဟာလေးကျွန်တော်တို့တွေ့လို့မဖြုတ် control key နဲ့ကျွန်တော်ညချပြီးမှကျွန်တော်တို့ကအချက်လောက်အဆင်ပြေလားဆိုပြီးတော့ကြည့်မယ်။ဟောအဆင်ပြေတယ်နော်အဆင်ပြေတယ်နော်သူဒီ touch window ဒီဘက်မှာပေါ်တယ်။အကောင့် home window ဒီဘက်မှာပေါ်တယ်။ဒီမျိုးပေါ့သူက။ဟာဒါ online version ရေးပုံတယ်။နော်အားနေချင်းနေပြန်ထွက်လို့မရတော့ online version ကဟုတ်ပြီနော်အဲ့တော့ဒါလေးခဏလေးကြည့်ပါအဲ့တော့ကြည့်ပြီးွားရင်ကျွန်တော်နောက်တစ်ပိုင်းဆက်သွားမယ်နော်ဟုတ်ကဲ့ဆရာအဲ့တော့ဒီအောက်ကအပိုင်းလေးကြီးဆက်သွားမယ်အဲ့ကျွန်တော်တို့မှာလည်းဘာရှိတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဒီကြောင်းရည်လေးကိုပြပြထားတယ်ပါဝါဘိုက်ဘာကြီးရှိတယ်
เนาะเออ power web file จังนี่มาจนก็ตะคาได้ตั้งพี่แล้วเนาะดีตั้งเฉยๆอ่ะดีโปรแกรมนี้จังตั้งพี่แล้วပြောไล่ดิเออดีโปรแกรมนี้บริโอลุเลยสรเราจังเสร็จไปแล้วပြောมั้ยเอออะคูเฉยมาจังเราโปรแกรมนี้ดิคันนี้ได้ไฟล์นี้ไปบ่ไปดิเราอะคูจะตลอดจริงๆมาดีอินเตอร์แอคทีฟเนาะอินเตอร์แอคทีฟเกมนี้กูจะโปรโมทลงมั้ยดีสร้างมั้ยป่ะအဲ့အင်တာနက်တက်ပုဂံဂိမ်းနေမှာဘာလို့ခေါ်လဲဆိုတော့ gas my coding လို့ကျွန်တော်နာမည်ပေးမယ်တဲ့အဲ့အဲ့ gas my coding ဆိုတဲ့ပုဂံကတဲ့ဘာလို့ပြတာလဲဆိုတော့ဒီလူဒီရဲ့ knowledge ကိုစစ်ဆေးတာတဲ့အဲ့တော့ဘယ်လို knowledge တွေကိုစစ်ဆေးတာလဲဆိုတော့ cartesian coordinate system နဲ့ပတ်သက်ပြီးတော့ knowledge တွေကိုစစ်ဆေးတာတဲ့အဲ့တော့အဲ့မှာပေါ့နော်ကျွန်တော်တို့ကဒီ h my job တွေကိုလိုက်ပြီးတော့ဖတ်ရမယ်နော်ဖတ်တဲ့အခါကျရင်ဒီပုဂံကနေပြီးတော့သူကလည်း represent တဲ့နော်ပူဇော်ပြတာတဲ့ဒီ cartesian credit ကိုချက်ထားတယ်အဲ့အမှောင်ဆိုရင်ကျွန်တော်ဒီလိုပုံစံမျိုးပေါ့အော်ဒီကျက်လေးဒီနေရာမှာရှိနေကျွန်တော်တို့ကိုဒီကျက်လေးရှိတဲ့နေရာကို HY coordinate map ကိုရေးပြရမယ်ပထမဆုံးကတော့ H coordinate map ကိုတော့တောင်းမယ်အဲကျွန်တော်က minus 1လို့ပြလိုက်မယ်ပေါ့နော်ဒီနားမှာရှိနေတယ်ဆဲဆိုပါလိမ့်အဲ Y coordinate တောင်းမယ် SH 3လို့ပြလိုက်မယ်ဒါဆိုရင်မှန်သွားပြီဆိုရင်ပြောပါလိမ့်မယ် got job you are star ပေါ့မှန်သွားပြီဆိုရင်ကျွန်တော် sorry ပေါ့နော်ပထမကျွန်တော် H ကိုတောင်းမယ် H တောင်းလို့မားလိုက်ဆိုရင် sorry အဲ Y တောင်းမယ် Y တောင်းလို့မားလိုက်ဆိုရင် sorry ဟုတ်ပြီနော်အဲ့လိုကပေါ်ရခိုင်းရအောင်အဲ့တော့အဲ့ဒီပုံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတော့ဘာလို့ပြေးကြမလို့ဘူးလဲဆိုတော့ကိုယ့်အကူအစအနေဆုံးရေးပြကြမလို့သူ့မှာပါရှိလဲဆိုတော့ကျွန်တော်တို့က status file တစ်ဖိုင်ရှိတယ်နော်ဒီနေရာပဲခုနကကျွန်တော်တို့ဖွင့်လိုက်တဲ့ file တစ်ဖိုင်ကြီး status file ဆိုတော့ဒီ status file မကြီးဘာဖြစ်လဲဆိုတော့ incomplete မပြည့်စုံပြီးတဲ့ scope file ကြီးဖြစ်တယ်တဲ့နော်အဲ့တော့အဲ့မှာဆိုရင်ကျွန်တော်တို့ကဓာတ်ပုံတစ်ပုံအဓိကသုံးထားတယ်ဓာတ်ပုံတစ်ပုံမှာဆိုရင်အဲပထမတစ်ပုံဒီ layer 80 360နော်ဒါဓာတ်ပုံတစ်ပုံရဲ့ area စာ grid ပုံလို့နော်ဒီ grid line တွေနဲ့ဒီနောက်ခံပုံကြီးရဲ့အဲ့ဒါစာပြီး layer 80 360အဲ့တော့နောက်တစ်ပုံကတော့ကျဲနော် startup ပြီးရည်ဒီကျဲပုံလေးပေါ့နော်ဒီကျဲပုံလေးရဲ့ user ဘယ်လောက်လဲဆိုတော့24 24 solution က hv ကိုအဲ hv မဟုတ်ဘူးဆိုတော့ solution က y အလျား24အနက်24ရှိတယ်လို့ပြောဆိုတာအဲ့တော့အဲ့ဒီဟာလေးကိုကျွန်တော်ကထည့်မယ်ပြီးရင်ဒီမှာကျွန်တော်တို့ step 2ကိုဆက်ပြီးတော့သွားမယ်နောက်တော့ step 2မှာကျွန်တော်ဒီ code တွေကိုတွေ့ကြီးခိုင်းနေအခုကျွန်တော်ဆက်သွားမယ့်အကြောင်းအရာကတော့ step 3ဖြစ်သွားမယ်အဲ့တော့ step 3မှာလေကျွန်တော်တို့အတူကြီးဆက်ပြီးတော့နော်ဆက်ပြီးဆိုတာ ਨੇ ဘာထဲကိုထည့်လဲလဲဆိုတော့ find နဲ့ကျွန်တော်တို့ anomaly ဆိုတဲ့အထဲကိုထည့်လိုက်တယ်နော် repetition ဆိုတဲ့အရာအနေနဲ့ကျွန်တော်တို့ရှိမှာဘာကြီးသုံးလဲဆိုတော့ for ဆိုတဲ့ဟာလေးကိုသုံးခဲ့တယ်နော် for ဆိုတဲ့ဟာလေးကိုသုံးခဲ့တယ်အဲနောက်အောက်မှာကျွန်တော် for နဲ့ဆက်တိုင်း and for ပေါ့အဲ့တော့ for မှာဆိုကျွန်တော်ဘာရှိလဲ counter ရှိတယ် r equal 1 2ဘယ်လောက်ထိဆိုရပါဘူးနော်1 2 10ဒီရင်ကျွန်တော်ဒီလိုမျိုးပေါ့အဲတော့ဒီမှာဆိုကျွန်တော်ကျေဆယ်လုံးဟာကြီးone second ဆိုတော့1000 millisecond ရှိရဲကျွန်တော်ထောင်ထည့်တာအဲ့ဒီမှာကျေဆယ်လုံးမပြည့်မီဘူးတော့ပေါ်တယ်ဒါကတော့ဒီ for ဆိုတဲ့အရာလေးကိုသုံးတာပါနော် repetition တွေက for ဆိုတဲ့အရာဒီကိုသုံးတာအဲ့တော့ for ဆိုတဲ့အရာကိုသုံးတဲ့အခါမှာကျွန်တော်တို့ကဘာသိဖို့လိုလဲဆိုတော့အရေးအတွက်တူကိုကြည့်ဖို့လိုတယ် benefit အလုပ်လုပ်မှလည်းဒီလိုကြည့်ဖို့ကြည့်ဖို့လိုတယ်အဲ့ဒါပေမဲ့အဲ့လိုမျိုးကျွန်တော်တို့အရေးအတွက်ကိုတိတိကျမသိတဲ့အခါမှာဘာကိုသုံးလဲဆိုတော့ for မဟုတ်ပဲနဲ့ find ကိုသုံးတယ်နော်အဲ့ find ဆိုတဲ့ဟာကိုအဲ့ find မှာလည်းကျွန်တော်ဘာနဲ့ပြန်ရှိရောအခွင့်နဲ့အပိတ်နဲ့ရှိတယ် w h i l e y and y အခွင့်နဲ့အပိတ်နဲ့ရှိတယ်အဲ့တော့ find ကိုသုံးပြီးဆိုရင်ကျွန်တော်တို့ကရေးတက်တိတိကျမသိတော့ညာလေအခြေအနေပေါ့နော် condition လေးတစ်ခုတော့ကျွန်တော်သိဖို့ရတယ်ဥပမာအားဖြင့်ဟိုကျွန်တော်တို့ကဟို b ဟောပေါ့ answer equal နော်အဲ no နဲ့အဲ့ဟန်နဲ့ကျွန်တော်တို့မညီမချင်းဒီကောင်စီဒီထဲဟာဒီဆက်ပြီးအလေးလို့မှာပဲစူပါစုအဲ့တော့အဲ့ဒီကျွန်တော်တို့ဒီမှာရေးမယ်ပေါ့အဲ့
နော်စာသားဖြစ်တဲ့အတွက်ကျွန်တော်မိနာမည်ဖက်လိုက်နော်အဲ့ run ကြည့်လိုက်အဲ့ run ကြည့်တဲ့အခါမှာနော်နည်းနည်းလေးပရမတ်ကြီးမှမတော်လို့ဒီအဲ့တော့ဒီမှာပေါ့နော်ကျွန်တော်တို့ကဒီထဲမှာပေါ့နော်ဒီ find ဆိုတဲ့အလုပ်ပါလေအဲ vacancy အလုပ်လုပ်နေမှာလဲဆိုတော့ and နဲ့မညီမညီသူကအလုပ်လုပ်နေမှာ and နဲ့မညီမညီအလုပ်လုပ်နေမှာဆိုတော့ကျွန်တော်တို့ကဒီမှာ answer ဆိုရက်တဲ့ကို answer equal 1ကျွန်တော်ပြစ်ကြည့်လိုက်ပါနော်ဒီမှာဟမ်သူကဒီ program တပိုင်းလေးစားလဲဖြစ်နေလို့လေအလုံးမလုံးဖြစ်နေတော့ထားပါတော့အဲ့တော့ဒီကပြောချင်တာကကျွန်တော်တို့ကဒီရေအတွက်တိတိကျမသိတဲ့ခါကျရင်ပိုင်းကိုသုံးနေလို့ကျွန်တော်ပြောချင်တယ်အဲ့တော့ပိုင်းဆိုသုံးတဲ့ခါမှာကျွန်တော်တို့ကအခြေအနေလေးတစ်ခုထပ်ပြရတယ်ညာဥပမာเนาะဒီတို့เนาะပိုင်းမကျွန်တော်တို့ HD เนาะအဲငားတဲ့မညီမချင်းเนาะဘာလို့လဲဒီအောက်ကအလုပ်ကိုဆက်ပြီးတော့လုပ်မယ်ပေါ့နော်ပြီးရင်ကျွန်တော်ဗာနဲ့ပြည့်ရတယ်ဆို NY နဲ့ပြည့်ရတယ်အဲ့တော့ဒီနေရာမှာကျွန်တော်ချက်တော့ကြည့်မယ်ပေါ့ဆို H tan 4 D နော်ကျွန်တော်တို့က3ဖြစ်မယ်အဲ့3 D 5ထက်ကြီးတာဟာ H tan 4 D ကြီးဘူးမကြီးတဲ့အတွက်ကျွန်တော်ဒီနေရာမှာ तू ကဘာဖြစ်မလဲ true ထွက်မလား false ထွက်မလား false false ထွက်မယ် false ထွက်တဲ့အတွက်ကျွန်တော် तू ဒီဘာဖြစ်မလဲအောက်ကဟာလို့နော် तू ကဒီပေါ်ထွက်တဲ့အကြောင်းလို့သူဒီຢာနဲ့မကိုက်ညီရောမကိုက်ညီတဲ့အကြောင်းလို့ဒီစစ်ယူကျော်သွားပြီပေါ့အဲ့လိုမဟုတ်ဘူးနော်ဒီ H4 ကြီးကျွန်တော်တို့က7ပဲ7ပဲဒီ9ထက်ကြီးသလားကြီးရဲ့ကြီးရဲ့ဆိုတော့2ထက်မလား2ထက်မယ်2ထက်မယ်ဆိုရင်ဒီ5နဲ့ M5 နဲ့ຢာတဲ့အလုပ်ပဲဆက်လုပ်ပေါ့နော်အဲ့ဒါကျွန်တော်တို့အချိန်ကြီးတက်တိကျမသိပဲねအချိန်ကြီးတစ်ခုပုံမှန်မသိပြီးတော့ repetition လုပ်တာအဲ့တော့အခု program မှာကျတော့ကျွန်တော်တို့ဒီ5ထဲမှာဗာရေးထားတဲ့ဆိုတော့ဒီလိုမျိုးကျွန်တော်တို့ကနော် HD ဘာဖြစ်ဒီညာဖြစ်ဒီလိုမျိုးတို့ကမရေးထားလိုက်တော့ဘာပဲရေးထားလိုက်ဆိုတော့ကျွန်တော်တို့က true ဆိုရယ်စလုံးတုံးဝင်ရေးထားလိုက်တော့လေဆိုလိုချင်တာကကျွန်တော်တို့က true ဆိုတဲ့ result တစ်ခုပဲကျွန်တော်ထက်ထားလိုက်တဲ့ကျွန်တော်တို့ဒီဘာနဲ့သွားပြီးတော့ပုံစံရှင်သွားသလဲဆိုတော့ forever နဲ့သွားပြီးတော့ပုံစံရှင်သွားတယ်နော်ဒီခွဲမှာဆိုအဲ့တော့ true ဆိုတဲ့ဟာလေးကို template တဲ့ကျွန်တော်တို့ဒီမရက်မနာနော်ကျွန်တော်တို့ဒီ cross ball နော်ဒီ cross pattern ကြီးကိုမနှိမ့်မချင်းဒီကမရက်မနာအလုပ်လုပ်နေမယ်ဆိုတဲ့သဘောမျိုးသွားပြီးတော့တက်ရောက်ပါတယ်နော်ဒါနားလည်ရလားနားမလည်ဘူးဆိုရင်ပြန်ပြောပြမယ်နော်နော်သူ့မှာအဓိကကုတ်တွေအများကြီးရှိပြီမယ်ကျွန်တော်တို့ဒီကုတ်တွေအလေကကုတ်တွေကိုကြီးနေအောင်အဓိကကျွန်တော်တို့သိဖို့ကြီးဖို့လိုတာကဒီဟာနဲ့နော်ကျွန်တော်တို့ဒီဟာဒီ n5 ဆိုတဲ့ဟာရမယ်နော်သာသာတောင်ငါထားကြောင်းအတူထားကြောင်းငါလည်းပါပြတောင်းမှာဒီမှာကျွန်တော်တို့ find true ဆိုတဲ့ဟာလေးရယ် and find ဆိုရဲ့ဟာလေးရယ်ဒီနှစ်ခုချင်းနဲ့ပြန်ကြည့်ရအောင်အဲ့တော့အခုနောက်ဆက်လုံးရဲ့အကြောင်းအရာလေးဒီလားဒီဂွင်းတွေကဟာလေးကိုဆက်လုပ်ပါမှာပေါ့နော်ဒီ and find နဲ့ find နဲ့ကြားရတဲ့ဟာလေးကိုဆက်ပြီးတော့ run ပွားမယ်အကြောင်းအရာလေးပဲဟုတ်နော်အဲ့တော့ဒီနေရာမှာကျွန်တော်ခဏလောက်ဓာပြီးတော့ဒီချက်တွေဒီချက်တော့ပြန်ပြီးတော့ကြည့်ပြပါအကြည့်ပြပါဆိုတော့ကျွန်တော်ဒီမှာ step 3မှာရှိတယ်နော်ဒီအပိုင်းလေးကိုတစ်ချက်လောက်ဖြတ်ပေးပါဘာကြောင့်ဒါလေးတွေကိုထည့်ရလဲပေါ့နော်အဲကျွန်တော်9မိနစ်လောက်အချိန်ပေးမယ်နော်9မိနစ်လောက်စဉ်းစားပြီး HCU ထဲမှာဒါကြီးကိုထည့်ထားတယ်အဲဒီအားထဲမှာဒါကြီးထည့်ထားတယ်ပေါ့နော်ပြီးွားရင်9မိနစ်ပြီးွားရင်ကျွန်တော်ပြန်ပြီးတော့ပြောပြမယ်နော်ဘာလို့လဲဆိုတော့အရင်ကကိုယ့်ကိုစဉ်းစားကြည့်ဘာကြောင့်ဒီမှာ23ထက်လဲ23ထက်က7နှုတ်လိုက်လေ18ထက်က9ကိုနှုတ်လိုက်တယ်လေပေါ့နော်အဲ့လိုလေ
လိုကြားလားဆင်းရပြီးွားကြပြီလားကြားရဲ့ဆင်းဟုတ်ဟုတ်ဟုတ်โอเคโอเคဘာလဲစဉ်းစားလို့ရလားဒါဘာဖြစ်လို့ဒီလိုမျိုးရေးလိုက်ရလဲဆိုတာလေစဉ်းစားမိကြလားမရပါဘူးဆရာ။မရဘူးเนาะ။ဟုတ်ပြီ။ဒီကတော့ကျွန်တော်တို့ကဒီ coordinate system မတူတဲ့အတွက်ကြောင့်မလို့ကျွန်တော်အဲ့လိုမျိုးကြီးရတယ်။နော်။အဲ့တော့ပထမဆုံးဒီ coordinate ပတ်သက်ပြီးတော့ဘာတွေလုပ်ထားသလဲဆိုတော့လေဒီမှာဒီ method get return number 23ဆိုတဲ့အပိုင်းကိုကျွန်တော်ရှင်းပြမယ်။နော်။အဲ့တော့အခုပေါ့နော်။ကျွန်တော်တို့မှာပုံလေးကဖျောက်သွားတယ်နောက်ခံဓာတ်ပုံအနေနဲ့ဘာလို့သုံးလဲဆိုတော့ဒီပုံလေးကိုကျွန်တော်သုံးတယ်အဲ့ဒါတော့သိတယ်မလားအဲ့ဒီမှာ H1U အနေနဲ့သွားကြည့်မစင်ဘာနဲ့ဘာနဲ့ရှိလဲ H1U H1U လေဒီဝင်ရိုးဒီနော်ဒီဘက်မှာဘယ်လောက်နံပါတ်ဘယ်လောက်ရှိလဲဒီဘက်တစ်ချမ်းမှာဘယ်လောက်ရှိလဲ H1U လေနံပါတ်အနေနဲ့ဆိုဘယ်လောက်ရှိလဲဒီ minus ကို minus ဟုတ်တယ် minus ကိုဖြုတ်ပြီးပြောင်းဝင်ဆိုရင်ဘယ်လောက်ရှိလဲ10 10ရှိတယ်ဖတ်ရမလားဒီမှာ10ရှိတယ်ဟုတ်အဲ့ဒီဘက်မှာဆိုဘယ်လောက်ဖြစ်မလဲဒါဆိုဘယ်လောက်ဖြစ်မလဲဒီ quantity ဆိုဘယ်လောက်ဖြစ်မလဲဒါဆို17ဖြစ်မယ်အဲ့ဒီနေရာဆိုဘယ်လောက်ဖြစ်မလဲ17အဲ့17ကိုကျွန်တော်မယူဘူးခြံခဲ့တယ်17ဖြစ်သွားယူလိုက်တယ်နော်တဘောပေါ်လာတာဘာဖြစ်လဲ17ကိုမယူရလဲဆိုတော့ကျွန်တော်ကကျေပုံလေးတစ်ပုံကဒီနေရာမှာပုံမယ်ဆိုရင်လေအဲ့ဒီဆိုရင်ဒီလိုမျိုးကျွန်တော်ကတ်ပြီးပေါ်ပါလိမ့်မယ်။ဒါဆိုရင်အဆင်ပြေသေးလားပုံလေးရ။ပြီးတော့လေဟုတ်တယ်မလား။အဲ့ဒါကြောင့်ကျွန်တော်ဒီတော့ဆုံးလေးကိုမယူဘူး။ဒီနားထိပေါ်ယူရဲ။အော် तू ကဒီနှစ်ကွက်တစ်ချားပေါ့နော်။နှစ်ကွက်ကြားမှာနှစ်ကွက်တစ်ခုနှစ်ကွက်တစ်ခါနှစ်ကွက်တစ်ခါ तू ကကနန်းလေးတွေရေးပြထားတဲ့ခါကျမှ तू 10 တိမယူပါဘူး။ဒီနေရာကိုမယူပြတော့လား။ဟုတ်ပြီ။အဲ့တော့ဒီနေရာမှာကျွန်တော်ဘယ်လောက်ရှိမှတင်လဲ။ကိုဒီအမှတ်ရဆိုဘယ်လောက်ရှိမှတင်လဲ။ဒီနေရာဒီနေရာ11နော်11 minus 11ပေါ့နော်အဲပြောရမယ်ဆိုရင်17ခွဲပေါ့နော်17ခွဲရှိမယ်ဟုတ်ပြီဒီဘက်မှာရောခဏခွဲရှိမှတင်လေဒီဘက်မှာဘယ်ခွဲရှိမှတင်လေဒီနေရာထိဒီကနေဒီနေရာထိဘယ်လောက်ရှိမှတင်လေဘယ်လောက်ရှိမှတင်လေ1ခွဲ2ခွဲ3ခွဲဟမ်ဒီဘက်ဒီနေ့ဒီဘက်ရှိမှတင်လဲဒီနေရာမှာလေ17ခွဲရှိမယ်အဲ့တော့ညာဘက်ခြံက17ခွဲဘယ်ဘက်ခြံက17ခွဲနှစ်ခွဲပေါင်းလိုက်တော့ဘယ်လောက်ရအောင်လဲ22ခွဲရမယ်၃ညတွက်ကနော်၃ညကမပါသေးဘူး၃ညကဟိုဘက်ရောဒီဘက်ရောတဲ့0ဆိုတော့အကွက်တစ်ခွဲလို့ပြီလေအဲ့တော့၃ညတွက်ကတစ်ခွဲထပ်ပေါင်းလိုက်တော့ဘယ်လောက်ရအောင်လဲ20နဲ့မှ3ခွဲရမယ်နော်အဲ့23ခွဲဘယ်လိုမျိုးပေါ်လာလဲဆိုတော့သိလာပြီနော်သိပြီနော်ဟုတ်ကဲ့ဆရာသိပါအောင်အဲ့တော့အဓိကတော့ဗျာကျွန်တော်တို့ကဒီ small basic မှာ cartesian coordinate system ကိုမသုံးဘူးမသုံးတဲ့အတွက်ကြောင့်လို့ကျွန်တော်တို့ကဒီ h1u ကိုပြောတဲ့အခါတိုင်းရင် minus 11တို့ minus 8တို့ minus 6တို့နော် minus 5တို့စသဖြင့်အဲ့လို minus တန်ဖိုးလေးတွေပြောလို့မရဘူး minus တန်ဖိုးလေးတွေကိုကျွန်တော်တို့ကဖော်ပြလို့မရဘူးအများတဲ့အတွက်ကြောင့်ကျွန်တော်တို့ကဘာနဲ့ဖော်ပြရမလဲဆိုတော့အပေါင်းတန်ဖိုးလေးတွေနဲ့ဖော်ပြရဆိုကျွန်တော်ကကျွန်တော်တို့က small physics ရဲ့ coordinate system မှာ minus တွေမရှိဘူးသူ့မူဒီသူ့မှာဒီကျွန်တော်တို့အပေါင်းတွေပဲရှိတယ်အဲ့တော့သူရည်တဲ့ပုံစံကလည်းအပေါင်းတွေရှိတယ်အဲ့တော့ဒီဘက်မှာကျွန်တော်တို့က10ရှိတဲ့အတွက်ကျွန်တော်တို့ဒီဘက်ကတော့10ဒီကနေစရည်လေးတော့17ခွဲဖြစ်ပါတယ်ဒီနောက်တစ်ခုမှာเนาะအဲဒီကနေပေါ့နော်ဒါ1ခွဲ2ခွဲ3ခွဲ4ခွဲ5ခွဲ6ခွဲ9ခွဲ10ခွဲ9ခွဲ10ခွဲ17ခွဲ12ခွဲ13ခွဲ14ခွဲ15ခွဲ16ခွဲ17ခွဲ18ခွဲ19 20နှစ်သုံးစုဒီလိုဖြစ်ပါเนาะရလားအဲ့ဒါဘောဘောရလားသူ့မှာအနှုတ်တန်ဖိုးမရှိဘူးလေအဲသူ့မှာရှိတာစစ်စစ်ပေါင်းကျွန်တော်တို့က23ခွဲရှိတယ်ဒီပုံစံတွေเนาะအဲ့တော့ y1u y1u မှာရောဘယ်နှခွဲရှိမလဲဒီကဒီမှာဒီပေါ်ဘက်ချမှာဘယ်နှခွဲရှိမလဲ6ခွဲအောက်ဘက်မှာဘယ်နှခွဲရှိမလဲ6ခွဲเนาะရှင်းရှင်းနဲ့ပေါင်းဘယ်လောက်လဲ6ခွဲဟမ်16ခွဲဟုတ်ပြီအဲ3ညတွဲကတစ်ခွဲထပ်ပေါ်နေတာဘယ်လောက်ဖြစ်မလဲ16ခွဲဖြစ်မယ်เนาะအဲ့တော့
ဝင်ဝင်ပါလေကျွန်တော်တို့ထုံးစံတိုင်းပဲเนาะဒီဘက်ဒီဘက်မှာ23ပဲထုတ်ပါရည်เนาะဒီဘက်မှာ18ပဲထုတ်ပါရည်အဲ့တော့ဝင်ဝင်ပါလေကျွန်တော်တို့ထုံးစံတိုင်းပဲဘာဖြစ်လဲဆိုတော့ဒီ small business ရဲ့ဝင်ဝင်ရုံးမှာကျွန်တော်တို့ကအနှုတ်တံပိုးဆိုတာမရှိဘူးအပေါင်းတံပိုးပဲရှိတယ်အဲ့တော့အပေါင်းတံပိုးပဲရှိတဲ့တကယ်တော့သူ့ကိုကျွန်တော်တို့ကဒီအပေါင်းတံပိုးဒီကြီးပဲယူခွေမှာရမှာအဲ့မှတော့ကျွန်တော်ကျေုံနေလို့နေရာချလို့ရမှာလေပြီးမှတော့ကျွန်တော်တို့ကအဲ့ဒီအပေါင်းတံပိုးကိုအနှုတ်တံပိုးပြောင်းပြန်ပြီးတော့ကြောင်းပေးရနော်တကယ်လို့ဆိုတော့ကျွန်တော်တို့ကဒီအနှုတ်တံပိုးကြားလာပြီးဒီအနှုတ်တံပိုးဖြစ်အောင်ကျွန်တော်ကပြန်ပြီးတော့ပြောင်းပေးရမယ်။နော်ကာတီစီယန်ကိုအော်ဒီနေတာစနစ်စတမ်နဲ့ကိုက်ညောကိုယ့်အကိုကျွန်တော်ကပြန်ပြီးတော့ပြောင်းပေးရမှာပေါ့။ဟုတ်တယ်။အဲ့တော့ကျွန်တော်ကဒီမှာအဲ့တော့ဝိုင်းဝင်းရုံးမှာကပြဿနာနည်းနည်းရှိတယ်ဗျ။ဘာဖြစ်လို့ပြဿနာရှိတာလဲဆိုတော့ဒီကာတီစီယန်ကိုအော်ဒီနေတာစနစ်စတမ်ရဲ့ဝိုင်းဝင်းရုံးကဘယ်လိုဝင်မျိုးလဲဆိုတော့ဒီမှာနော်ဒီဘက်အပေါ်ဘက်ကိုတက်လေလေဒီဘက်ဖြစ်လေ။တံပိုးကကြီးနေပြီဖွက်တယ်မလား။အောက်ကိုရှင်းလေလေတံပိုးကဟုတ်ပြီလေငယ်လေးကြီးဟုတ်တယ်မလားကာတီစီယန်ကိုဒီစတမ်လေအဲ့တော့ small business မှာကအဲ့လိုလားမဟုတ်မဟုတ်နော်အောက်ကိုရှင်းလေးလေးပါဖြစ်ပြီတံမူကြီးဟုတ်ပြီအောက်ကိုရှင်းလေးလေးသူရဲ့ coordinate မှတ်တမ်းပို့ပြီးကြီးနေပြီပဲအဲ့အဲ့လိုမျိုးဖြစ်နေတယ်အဲ့တော့ကျတော့ဒီအပိုင်းကိုတော့ခဏလာတော့မေးတော့မေးထားလိုက်ဘာဖြစ်လို့လဲတော့ဆယ်ကျွန်တော်တို့ဒီအကွက်လေးကိုအရင်ဆုံးတွေ့တယ်နော်အဲ့တော့ဒီအကွက်ကိုကျွန်တော်တို့အရင်ဆုံးပြောက်လို့တက်တဲ့ကြောင့်ဒီရောက်ကျွန်တော်အရင်ဆုံးပေါက်ပြလိုက်တာတကယ်တမ်းတော့ဒီအခုကျွန်တော်တို့ကဒီ23နဲ့18နဲ့ရအောင်အရင်ကဆက်ထုတ်လိုက်ပါเนาะအဲ့တော့ခုနကတပိုင်းကိုကျွန်တော်ခဏထားလိုက်မယ်ဟုတ်ပြီဒီမှာကျွန်တော်တို့ token ကိုကြွားကြည့်လိုက်တဲ့ခါမှာပေါ့နော်ဒီ80ဆိုတဲ့နေရာထဲကိုဘာထည့်လိုက်လဲဆိုတော့ method get brand number 23လို့ထည့်လိုက်တယ်အဲ့တော့ဒီ80ဆိုတဲ့ဟာဒီတကယ်တမ်းကျတော့ကျွန်တော်တို့ကကျေကိုနေရာရှင်းပြမယ်ကောင်မဟုတ်ဘူးကျွန်တော်တို့ဘယ်အမှတ်ကိုရောက်နေပါလဲဆိုပြီးတော့ပြန်ပြီးတော့ output ထုတ်ပြရမယ်နေရာထည့်တဲ့အကြောင်းကိုကျွန်တော်တို့ကပြန်ကြောင်းလာအဲ့တော့ကျွန်တော်တို့က23ခွဲရှိတဲ့ကျွန်တော် H1U ကိုကျွန်တော် H1 ခွဲကို23လေးကျွန်တော်လည်းနဲ့ခောက်လိုက်တယ်အဲ့တော့ GO ကနေ23ကြားပါတော့ခဏတလုံးတလုံးဒီသူကဘယ်နဲ့ခောက်ပြီးသားဖြစ်သွားပြီအဲ့တော့ကျွန်တော်တို့ကဒီမှာပေါ့ method get brand ဆိုပြီးတော့ကျွန်တော်တို့ကဗားလိုက်ပြီးတော့23ကိုခဏခောက်လိုက်တယ်23လုံးကိုခဏခောက်လိုက်တဲ့အခါမှာ7ဆိုတဲ့ခဏတလုံးချပြီးဖြစ်သွားတယ်နော်ဒီမှာကျွန်တော် small business ကနေ7ဆိုတဲ့ခဏတလုံးချပြီးဖြစ်သွားတယ်အဲ့တော့အဲ့7ကိုကျွန်တော်တို့ဗားနဲ့သွားပြီးတော့နှုတ်ရတယ်လေဆိုတော့အဲ့7ကိုသူကဘာနဲ့ပြန်ပြီးသွားနှုတ်မလဲနော်ဒီမှာကြည့်နော်ဒီနောက်မှာဘာနှုတ်ပေးထားလဲဘာနဲ့နှုတ်ထားလဲအဲ့ဘယ်နဲ့ခောက်လို့ရရလဲတံမိုးဘယ်လောက်နဲ့နှုတ်ထားလဲဟယ်လိုကြားရရလားညာနော်ရေးရတာပြောမှားလဲဘာမှမရှိဘူးဟယ်လိုဟင်းတဲ့စီဘာနဲ့နှုတ်ထားလဲဒီနောက်မှာပြားစီရဒီမှာလေကျွန်တော်တို့ brand 23လုံးကို brand ခောက်လိုက်တယ်အဲရက်လာတဲ့ tempo ကသူကဘာနဲ့နှုတ်တာလဲဆက်နေပဲလေဟင်ဆက်နေနဲ့ပဲနှုတ်တာလေအော်ဆက်နေနဲ့ပဲနှုတ်ထားတာကကျွန်တော်ကြည့်မယ်နော်ဒီမှာဆက်နေနှုတ်ထားတယ်ဆက်နေနှုတ်ထားတယ်နော်23လုံးကို brand ခောက်လိုက်လို့ဆက်နေနှုတ်ထားတယ်ဒီပါလို့အဲ23လုံးကိုကျွန်တော် brand ခောက်လိုက်တော့ခါမှာဒီမှာကျွန်တော်7ဆိုတဲ့ခဏလုံးကြာပြီပါလေနော်အဲ7ဆိုတဲ့ခဏကိုကျွန်တော်ဒီမှာတွက်ပါနော်အဲ့တော့7မိုင်းတော့ဒီမှာကျွန်တော်7မိုင်းတော့ဆက်နေပြန်ဘယ်လောက်ရမလဲ9ထဲမှာ7ကိုနှုတ် -5 -5 ဆီရမယ်နော်အဲ့တော့ဒါ -5 ဆိုတာဒါတစ်ပိုင်းဒီ7ဆိုတာကာတီစီယံမဟုတ်ဘူးဒါကာတီစီယံကိုအော်ဒီနေတာဒါက small business ရဲ့7ပဲဒါကျွန်တော်ကြည့်ကြည့်လို့နော်9ခွဲ့2ခွဲ့3ခွဲ့4ခွဲ့5ခွဲ့နော်6ခွဲ့9ခွဲ့အဲ့တော့ဒီနေရာကဘယ်လောက်ရမလဲဒီနေရာကြီးဘယ်လောက်ဖြစ်မလဲကာတီစီယံရ9လို့ရေးလိုက်တဲ့ဟာဒီကျွန်တော်အဲစမောဘီစီရခရင်းလုံးရေးလိုက်တာဒီညောင်ဘယ်တော့ဖြစ်နေလို့လဲ -5 နော်ဖဲအဲ့ဒါမှန်မနေဘူးလားဘာလို့တူနေနော်မှန်နေနော်အဲ့တော့နည်းလေးပို့ပြီးတော့ကျွန်တော်တို့အစီအစဉ်ကနောက်ဆက်တစ်ခါကျွန်တော်ဖတ်ပြီးတော့ run ကြည့်မယ်နောက်တစ်မိနစ်ကျွန်တော်ဆက်ကြည့်မယ်အဒီတစ်ခါကျွန်တော်တို့ကနော် 0 ကနေ 23 ထိခဏနေထဲမှာမှာနော်ကျွန်တော်နံပါတ် 30 ကိုကျွန်တော်တို့ return call လို့ရပါတယ်ဆိုပါတော့နော်အဲ့30ရပါတယ်30ရပါတယ်ဆိုတော့30ထဲမှာ7ကိုနှုတ်တော့ဘယ်ရောက်မလဲ -2 အင်းဗော -2 ရမှာဗောနော်30ထဲမှာ30ထဲမှာ7ကိုနှုတ်တော့ -2 ရမှာဗောအဲ့တော့ -2 ရမှာဆိုတော့ဒါ -2 ဆိုတာကာတီစီယံဒါပေမဲ့30ရကျတော့ပါလိမ့်ဆိုစမောဘီလီအဲ့တော့30ခွဲ့ပြီးတော့သူကသွားရမှာလေဒီကနေနော်တစ်ခွဲ့နှစ်ခွဲ့သုံးခွဲ့လေးခွဲ့ငါးခွဲ့6ခွဲ့9ခွဲ့10ခွဲ့9ခွဲ့10ခွဲ့အဲ့တော့သူကဘာဖြစ်နေလဲ -2 ဖြစ်နေတယ်
အဲ့တော့ဆိုလိုချင်တာကဒီမှာကျွန်တော်တို့ကနှုတ်ပေးတယ်ဆိုတာပါတယ်ဆိုတော့ for you နော်ကျွန်တော်တို့ user တွေကိုပြန်ပြီးတော့ထုတ်ပြဖို့ဆိုတော့နှုတ်ပေးတာကျေကိုနေရာရှိကျင်လို့နှုတ်ပေးတာအဲ့တော့ကျွန်တော်ကျေကိုနေရာရှိကျင်နေပြီ Cartesian coordinate system ဒီကောင်ကြီးနဲ့ကျွန်တော်ရှိလို့မရဘူးဒီဘက်ကကျွန်တော်တို့သုံးတဲ့ကောင်တွေကိုရှိမှရမယ်နော် sum of these coordinate system နဲ့ပဲရှိမှရမယ်ဟုတ်တယ်နော်သဘောပေါက်ရဲ့နော်အဲ့ကျွန်တော်တို့ကအဲ့လိုမဟုတ်ဘူးအဲဒီမှာကျွန်တော်တို့30မယူတော့ဘူးအဲ့ဒါဆက်မြည်တော့ကျွန်တော်နောက်တစ်ခါမယူမလဲဆိုတော့16ယူလိုက်မယ်နော်23တုံးတက်မှာ16ယူရတဲ့မူကြီးလိုက်မယ်နော်16ယူရတဲ့မူကြီးလိုက်မယ်ဆို16တက်မှာ7နှစ်ကိုနှုတ်ပေးလိုက်ရမယ်16တက်မှာ7နှစ်မဟုတ်ဘူးလေ16တက်မှာ7နှစ်ကိုနှုတ်လို့လေ16ကြီးလေ4ရမယ်နော်အဲ့တော့ဒီ4ဒီပါလဲဆိုတော့ Cartesian ဒီဘက်ကကျွန်တော်တို့16ဒီပါလဲဆိုတော့သမောဖိစိကနေပြီးတော့16ခွက်ရရမှာ16ခွက်เนาะအဲ့တော့ဒီမှာကျွန်တော်ကြည့်လိုက်မယ်ဆိုရင်နော်ဒီဘက်ကနေ1ခွက်2ခွက်3ခွက်4ခွက်5ခွက်6ခွက်9ခွက်10ခွက်11ခွက်12ခွက်13ခွက်14ခွက်15ခွက်16အဲ့တော့ဒီမှာကျွန်တော်တို့အပေါင်း4မရဘူးလားဒီ16ပဲအဲ့တော့ဒီသမောဖိစိရဲ့ coordinate number 16ဒီ Cartesian မှာဆိုရင်4ဖြစ်မနေဘူးလားဟုတ်တယ်မလားအဲ့လိုပဲမဟုတ်လားဟုတ်ကဲ့ဟုတ်တယ်နော်အဲ့တော့ကျွန်တော်တို့ကဒီတိုင်းထုတ်ပြရတာအဲ့တော့ခုနကဟာမှလည်းဒီတိုင်းပဲနော်နောက်ကျွန်တော်ဝိုင်းဝင်ယူမှလည်းဒီတိုင်းပဲဝိုင်းမှာကျတော့ကျွန်တော်တို့က16လုံးမှာသူက4ကိုထုတ်ပြတာနော်ဘာဖြစ်လို့4ကိုထုတ်ပြတာလဲဒီမှာတစ်ခွက်8ခွက်ရှိတယ်0ပါရေး9နော်အဲ့တော့ဒီ4ခွက်ထက်နော်9ခွက်ထက်ကျော်ရတဲ့ကောင်တွေမှာကကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဒီအပေါင်းကဏ္ဍနေရှိမယ်9ခွက်ထက်နော်9ခွက်ထက်အောက်ရောက်နေတဲ့ကောင်တွေဒီဘာဖြစ်မလဲဆိုတော့အနုကဏ္ဍနေရှိမယ်ဆိုတော့ယူဆလိုက်အဲ့တော့ထားပါတော့အကျွန်တော်တို့ကဒီမှာမိုင်းနာနိုင်ငံလုပ်ပြရမယ်အဲ16လုံးပေါ့နော်16လုံးဝယ်တန်းခောက်မယ်အဲ16လုံးဝယ်တန်းခောက်မယ်နဲ့နိုင်ရတယ်ဆိုထားတော့အဲ့တော့ကျွန်တော်တို့ဒီမှာဒီတံမိုးတစ်ခုယူမယ်ပေါ့နော်အဲဥပမာ3ဆိုရင်တံမိုးတစ်ခုယူမှာ3ထဲမှာနိုင်ငံဆိုတော့ဘယ်လိုရမလဲ6 ဘယ်လိုရမလဲ -6 ရမယ်အဲ့တော့ဒီ -6 ဒီပါလေကာတီစီယန်နော်ဟုတ်တယ်နော်ဒါ for shooter တဲ့ကာတီစီယာဒီ3ဒီပါလေကျွန်တော်တကယ်မှန်တကယ်ယူရမယ်ဟာအဲ့ကျွန်တော်ယူပြီဒီမှာတကွက်နှစ်ကွက်နော်သုံးကွက်အဲ့ဒီမှာဘာဖြစ်နေလဲ6ဖြစ်နေတယ်ဒီမှာလိုအပ်တာကဘာဖြစ် -6 လို့အနေနဲ့ဒီမှာ6ဖြစ်နေဟုတ်မလားအဲ့တော့နည်းနည်းလေးလွဲဒီအဲ့တော့ဒီလွဲနေတဲ့အပိုင်းလေးကိုတော့နည်းနည်းမှတ်ထားဖို့လေဘာဖြစ်လို့ဆိုတော့ဒါနောက်ပိုင်းကျရင်ပြန်ပြရှင်းမယ်ဖြစ်လို့ဆိုကျွန်တော်တော့ for shooter ပဲဒီလိုပြန်ထားတာနော်အဲ့တော့16နှစ်မှာအဲ့16နှစ်မှာ16နှစ်လုံးဝယ်တာခောက်တဲ့ခါမှာအဲခုနကကျွန်တော်တို့က -9 မှာနှုတ်ပေးရတယ်အဲ့တော့ကျွန်တော်တို့က6ဆိုတဲ့တန်ဖိုးကိုဒီဒရက်ခောက်လိုက်လို့6ဆိုတဲ့တန်ဖိုးသာကျမှာနော်6ဆိုတဲ့တန်ဖိုးသာကျမှာဆိုရင်ကျွန်တော်ဒီမှာဘယ်လောက်ကျမ်းလဲ6ထဲမှာ9ကိုနှုတ်ရင် -3 ကျမ်းမယ်နော်အဲ့တော့ကျွန်တော်တို့ဒီမှာ6ခွက်ကျွေးတယ်စမောဘီစီရဲ့ထုံးတာလည်းတစ်ခွက်နှစ်ခွက်သုံးခွက်လေးခွက်ငါးခွက်6ခွက်ကြီးတော့ဒီမှာဖြစ်တယ်ပါဒီစီယာဘလောက်ဖြစ်နေလဲဘလောက်ထွက်လဲ2 or my 3 3ထွက်တယ်ဒါပေမဲ့ကျွန်တော်လိုချင်တာ3မဟုတ်ဘူးဘာလို့ရင်းလဲ -3 လိုချင်နေတယ်เนาะအဲ့တော့ဘာဖြစ်လို့လဲဆိုတော့အဓိကကကျွန်တော်တို့ကဒီ coordinate system ကတောင်းလိုက်ဖြစ်နေတယ်เนาะအဲ့တော့တကယ်တမ်းကျတော့ကျွန်တော်တို့ကအဲ့ဒီအပိုင်းပါပေါ့เนาะတကယ်တမ်းဆိုရင်ပါဒီစီယာကအောက်ကိုရောက်လေလေကျွန်တော်တို့ကနည်းလေလေတန်ဖိုးကနော်သမောဘီစီကတော့အောက်ရည်လေးကျွန်တော်တံပိုးကြည့်လေးလေးအဲ့လိုဇောင်းရံပြင်းပြီးကျွန်တော်တို့ဒီမိုင်းနာတံပိုးနဲ့ကတံပိုးနဲ့နည်းနည်းကွာပါလိမ့်မယ်အဲ့တော့ကွာသွားပြီမဲ့လေဒီဘိုင်းကြီးကိုကျွန်တော်တို့ဒီမှာစကရူလုပ်ခဲ့မယ်လောလောဆယ်ကျွန်တော်တို့က for show နေနဲ့မိုင်းနာပြင်းပြီးတဲ့တံပိုးတစ်ခုထွက်နေရတယ်နော်အဲ့တော့ဒီဒီ review ပေါ့ဗျာကျွန်တော်တို့ဒီသမောဘီစီနော်ဒီသမောဘီစီမှာ runner ခောက်လို့ရတဲ့တံပိုးနော်အဲ6 B Cartesian coordinate ရနော် -3 ရပါတယ်လို့သူကထပ်ပြတယ်ဆိုရင်ဟိုကရောက်တယ်အဲ့ဒီဘိုင်းကိုထားထားတယ်အဲ့တော့ဒီဘိုင်းကိုနောက်မှသူကပြန်ဖြည့်ရှင်းမှာဟုတ်ပြီနော်အဲ့တော့အခုကျွန်တော်ပေရောက်ကြတဲ့အပိုင်းနှစ်ပိုင်းနားလည်ရလားဒီမှာ80တဲ့မှာကျွန်တော်နားလည်ပိုင်းဒီကထည့်လိုက်တယ်နော်ဒီကထည့်ပြီးသွားတဲ့ခါမှာသူကပြန်ပြီးတော့ output ထုတ်ပြဖို့တယ်ဘာလို့လဲလဲဆိုတော့ဒီ PC တွေထဲကိုဒီကလေးတွေခောက်ထည့်လိုက်အဲ့တော့ခောက်ထည့်တဲ့အတွက်ကြောင့်လို့ကျွန်တော်တို့ဆိုလိုချင်တာကဒီနေ့မှာကျွန်တော်တို့နော်ဒီမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ test video နဲ့ထုတ်ပြမယ်နော်ဒီ PT ဆိုတဲ့ video ပဲကျွန်တော်တို့ကထုတ်ပြမယ်။အဲ့တော့ထုတ်ပြလိုက်တဲ့ခါမှာဘာထက်လာမလဲဆိုကျွန်တော်လည်းကြည့်လိုက်မယ်။
5 comma minus 8 ပဲ။မြင်ရလား။ဟုတ်ကဲ့ဟုတ်ဆရာ။နော်အဲ့တော့ဒီ PT ဆိုတဲ့ထဲကိုပါထည့်လိုက်ပြောကျွန်တော်တို့ပြန်ပြဖို့အတွက် PT ဆိုတဲ့ variable တွေကိုဒီ A0 ကိုကျွန်တော်တို့ကဒါပဲကုတ်လေးတစ်ခွက်เนาะဒီလိုမျိုးကျွန်တော်တို့ယူပြီးတော့ပေါင်းလက္ခဏာလေးနဲ့ဒီလိုမျိုးထည့်လိုက်တယ်เนาะခွင်းစအဲဒီခွင်းစလေးကိုထည့်တယ် PA0 နဲ့ပြန်ဆက်တယ် P comma လေးကိုကျွန်တော်ကပြန်ထည့်တယ် PY0 နဲ့ပြန်ဆက်တယ်ပြီးရင်ဒီမှာခွင်းအဖိတ်လေးကိုပြန်ထည့်တယ်เนาะဒီလိုမျိုးထည့်ပြီးရေးပြလိုက်တယ်ဟုတ်ပြီเนาะဒါတစ်ပိုင်းယူသွားပြီအဲ့တော့ဒါကြောင့်ကျွန်တော်တို့တကယ်တမ်းကြောက်တော့ဟိုပါပေါ့ for sure လို့ဟုတ်တယ်ပြပေးဖို့အတွက်เนาะဒါရပါတယ်လူကြီးမင်းဒီရှာဟိုရိုက်ခဲ့တဲ့เนาะဒီ h ဝင်ရိုးဒီမှားတယ်ပေါ့ဒီကိုသိမှဒီဘာရတယ်များတယ်ဒါမျိုးပြောက်လို့เนาะမရန်ကြည့်လိုက်ပူပြီးသိတာပါဒီ pt ဆိုတဲ့ဟာကိုဘယ်နေရာမှာပြန်သုံးဖို့အတွက်လဲဆိုတော့ဥပမာကျွန်တော်တို့ဒီမှာ4ရိုက်ခဲ့တဲ့ခါကျရင်ဟာဒီမှာကျွန်တော်တို့က sorry ရဲ့ this star at 6 comma minus 7အဲ့တော့ pt ဆိုတဲ့ဟာပါလေဒီကိမှာရတယ်ဒီရေးကြည့်တော့မယ်เนาะအဲ့တော့ multiply ခါနေဒီ coordinate ပြန်ထုတ်ပြဖို့အတွက်ကိုကျွန်တော်ဒီကိမှာထည့်တာလေเนาะ apt ကိုတော့ဝိုင်းရိုက်ပြီးပြန်ပြီးတော့သုံးတာအဲ့ဒီမှာ pt ကိုပြောတော့ပြန်သုံးတာဒီကဟုတ်ပြီအဲဒါ py เนาะတစ်ပိုင်းကကျတော့ဗာလို့ဆိုတော့ဒီတကယ်မှန်တကယ်ရွေးမဲ့အပိုင်းเนาะမှန်တကယ်ရွေးတဲ့အပိုင်းက j ကိုရွေးမဲ့ shift object ကိုသုံးပြီးရွေးမဲ့အပိုင်းကဒီအပိုင်းเนาะအဲ့တော့ဒီအပိုင်းကိုကျွန်တော်ချက်ကြည့်ကြည့်မယ်เนาะဒီမှာရှိတယ်အဲ့တော့ကျွန်တော် j ကိုရွေးမဲ့ပေါ့အဲ့တော့ j ကိုရွေးမဲ့ဆိုရင် j မှာဘာနဲ့ဘာနဲ့ဖြစ်လဲဆိုတော့ဒီ p တစ်ခုပုံမှာရေရတာဖြစ်တယ်ဆိုတော့ p တစ်ခုပုံမှာဝင်ရုံးတစ်ခုရှိတယ်ကြာเนาะသူက h ကိုညောင်းဝင်ယူအဲ့ဒါပေမဲ့အဲ့ဒီ h ကိုယူဝင်ယူယူနည်းတွေကလည်း cartesian coordinate system နဲ့ဒီ thermal physics မှာတော့ဒီ coordinate system နဲ့ပုံပူတည်ပြီးတော့ quantum မှုတော့နည်းနည်းတော့ရှိတယ်။အဲ့တော့ကျွန်တော်တို့မှာအခုလက်ရှိချိန်ကြီးကဒီတိမှန်တကယ်ဒီ for sure တက်ဆိုရင်တော့ cartesian coordinate system နဲ့ kait ကြီးအောင်ပေါ့နော်။ပြပေးဖို့လိုအပ်တယ်နော်။နောက်ခံပုံနဲ့ကျွန်တော်တို့ဖော်ပြတဲ့ခန်းနေနဲ့ kait ကြီးအောင်ဖော်ပြဖို့လိုတယ်။အဲ့တော့အဲ့ဒီဟာကိုပုံပိုင်းမှာကျွန်တော်ဖော်ပြပေးပါမယ်။ဒါမှန်တကယ်ရှိတဲ့ကကျွန်တော်ဒီ cartesian coordinate system ပုံအောင်သွားရှိလို့မရဘူး။ဆိုလိုချင်တာကနော် 5, minus 3လို့ကျွန်တော်တို့ဖြေတစ်ခုရတယ်ဆိုပါလို့။အဲ့လိုမျိုးရတဲ့ခါကျရင်ကျွန်တော် minus 3မှာသွားပြီးတော့ရှိမဲ့သူကြီးလိုက်တဲ့ခါမှာသမဝိစီမှာ minus 3ဆိုတာရှိလားမရှိဘူးမရှိဘူးသူကပေါင်ကနန်းနေပဲရှိတယ်အဲ့ဒါကြောင့်ဒီဟာကနည်းနည်းလေးကျွန်တော်တို့အုံနဲ့စားတယ်ပြောတယ်အဲ့ဒါကြောင့်ကျွန်တော်တို့ကခုနကနော်ဒီသမဝိစီဒီကာတစီယန်နေနဲ့ပြောင်းထားတဲ့ခါတွေကိုကျွန်တော်ဘာနေနဲ့ပြောင်းမလဲဆိုတော့ဒီသမဝိစီရဲ့ coordinate system အနေနဲ့ပြန်ပြီးပြောင်းမယ်ပြောင်းမယ်ဖြစ်တဲ့အတွက်ကျွန်တော်တို့ h ကိုတက်တက်ပြောင်းမယ် y ကိုတက်တက်ပြောင်းမယ်အဲ့တော့ h ကိုပြောင်းမယ်ဆိုတော့ very ဘာဖြစ်လို့လွယ်လဲဆိုတော့ h ကိုပြောင်းမယ်ဆိုရင်ခုနကကျွန်တော်တို့ h မှာဘယ်လောက်နှုတ်ထားလဲဘယ်လောက်နှုတ်ထားလဲခုနကတော့ h မှာလေ minus 12 minus 12ကိုနှုတ်ထားတယ်အဲ့တော့ minus 12ကိုနှုတ်ထားဖြစ်တဲ့ကြောင့်ကျွန်တော်တို့ပြန်ပြောင်းဝင်စေ minus 12ကိုဘာလို့ပြရမလဲပေါင်းရမှာပြန်ပေါင်းပေးရမယ်အဲ့တော့ကျွန်တော်တို့ဒီ h0 မှာ12ကိုပြန်ပြီးတော့ပေါင်းပေးလိုက်တယ်အဲ့ဒီဘိုင်းရရနော်ဟုတ်ပြန်ရပါရင်နော်အဲ့တော့ဒုတိယတစ်ခုเนาะနောက်က20နဲ့နှုတ်ပြီးတော့7နှုတ်တဲ့ဟာကိုပြီးမှကျွန်တော်ပြန်ပြောမယ်เนาะအဲ့တော့ဒုတိယတစ်ခုကဘာလဲဆိုတော့ကျွန်တော် y အဲ့ y မှာကြတော့ကျွန်တော်တို့ကအစတုန်းက y မှာဘယ်လောက်နှုတ်ထားလဲ minus 9 minus 9ကိုနှုတ်ထားတယ်ဒါပေမဲ့ y မှာရလာတဲ့အဖြေဒီမှန်လားမှားနေလားမမှန်ဘူးเนาะမမှန်ဘူးအဲ့တော့မမှန်တဲ့အကြောင်းကိုကျွန်တော်တို့ကဘယ်လိုမျိုးမမှန်တာလဲမိုင်းနာဖြစ်နေရလားဘာလို့ပြောရလဲလက္ခဏာဘယ်မှဖြစ်နေရလားအဲ့လိုလားဟုတ်เนาะအဲ့လိုဖြစ်နေတယ်เนาะကျွန်တော်တို့အပေါင်းဖြစ်ရမယ့်ဟာနှုတ်ဖြစ်ပြီးနှုတ်ဖြစ်ရမယ့်ဟာအပေါင်းနေဖြစ်နေတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ကဒီဟိုဟာကြတော့เนาะဒီ white tan ဖို့အတွက်ကြတော့ကျွန်တော်ဘာပြန်လုပ်လဲဆိုတော့ကိုးမှာတစ်ခါပြန်ပြီးနှုတ်လိုက်နိုင်မှာတစ်ခါပြန်နှုတ်ပြီးပြလိုက်တယ်အဲ့ဆိုလို့ချင်တာကကျွန်တော်တို့ခုနကเนาะ3ရတဲ့အပိုင်းကြီးကျွန်တော်ပြန်သွားကြည့်ရအောင်เนาะကိုးမှာပြန်နှုတ်တယ်ဆိုတော့အဲဒီလိုပေါ့ဝိုင်းပါဆိုရင်ကျွန်တော်တို့က18လုံးထဲကနေပြီးတော့3လုံးပေါ့အဲ့ဒါကိုကျွန်တော်က4နှုတ်တယ်အဲ့ကျွန်တော်တို့က6ဆိုတဲ့ခဏတို့ကြားတယ်စမောဘေးစစ်က6ဆိုတဲ့ခဏတို့ကြားတယ်ဟုတ်လား6ဆိုတဲ့ခဏတို့စမောဘေးစစ်မှာကြားလာတယ်အဲ့တော့ဒီ6ဆိုတဲ့ခဏကြားလာတဲ့အတွက်ကျွန်တော်တို့လောက်ရမယ်ဒီတန်ဖိုးဒီကာတီစီယန်ရဆိုရင် 6 minus 9ဆိုလောက်ရမယ် 6 minus 9ဆိုရင် minus minus 3 minus 3ရမယ်ဟုတ်ပြီเนาะဒါကျွန်တော် for sure အတွက်ထားပါတော့အဲ့တော့အဲ့ minus 3ရတဲ့ဟာကိုเนาะကျွန်တော် 6 minus 3ဆိုရင်ဟော minus 3ရတယ် minus 3ရဒီ for sure အတွက်နောက်တော့အဲ့တော့အဲ့မှာကျွန်တော်6ကွက်ယူလိုက်တဲ့ခါမှာဘယ်နေရာရောက်နေလဲဒီနေရာရောက်နေလဲဟာဒီ sum of this ဒီနေရာရောက်နေဟုတ်တယ်เนาะအဲ့ဒါသိတယ်เนา
ဟုတ်တယ်နော်ဟုတ်ပြီရောက်နေနော်အဲ့တော့ဒါမှားနေတယ် -3 မဟုတ် +3 ဖြစ်နေဒါပေမဲ့ဒီကျွန်တော်တို့မှတ်တကယ်ရှုပ်ခွေနေရာပြန်ဝင်တဲ့ခါဒီ -3 ဆိုတဲ့ကောင်ကိုနော်ဘာထဲကပြန်ထွက်လိမ့်လေဆိုတော့9 -9 ထဲကပြန်ထွက်လိမ့်တယ်အဲ့တော့9 -3 ဆိုတော့ဘယ်လိုဖြစ်ပါလဲ7 ဆိုတော့ဒီမှာကျွန်တော်တို့ဘယ်နှစ်ခွဲရှိလဲ6ခွဲရှိတယ်9ခွဲ8ခွဲ9ခွဲ10ခွဲ11ခွဲ12ခွဲအဲ့တော့ဒီနေရာဒီ -3 ဖြစ်ဖြစ်ဖြစ်သွားဖြစ်သွားတယ်ဖြစ်သွားတယ်ပြောကြောက်သူဒီဘာဖြစ်သွားလဲမှန်သွားတယ်ဟုတ်တယ်မလားဒီကောင်းဒီကောင်းနဲ့ကြိုက်သွားတယ်ဟုတ်တယ်မလားမှန်သွားတယ်အဲ့တော့ဒီလိုနည်းလမ်းနဲ့ကျွန်တော်ဖြည့်ရှင်းပြလိုက်တာအဲ့ဒါကြောင့်မလို့ကျွန်တော်ဒီဝိုင်းဝင်မျိုးမှာဒီမကိုက်ကြီးကအပိုင်းတစ်ပိုင်းရှိတယ်အဲ့ဒီပိုင်းကိုလည်းနည်းနည်းမှတ်ထားပြီးမှကျွန်တော်ဒီဖြည့်ရှင်းပြမယ်ဆိုတာဒါပြောတာကြားနော်အဲ့တော့အရင်ကျွန်တော် issue ဝိုင်းရုံးမှာဘာဖြစ်လို့ကျွန်တော်တို့ဒီလိုမျိုးဖြစ်သွားလဲဆိုတော့ဒီအရှိကတချမ်းတွေကိုရောက်ပါရင်နော်ဒီတစ်ချမ်းလုံးရောက်ပါရင်နော်ဟုတ်အဲ့တော့အနောက်ပိုင်းကျတော့ဘာလို့လဲဆိုတော့ तू က20နဲ့မြှောက်လိုက်တယ်အပေါ်ရောက်အောင်ကျွန်တော်20နဲ့မှတ်ထားတယ်။ဘာဖြစ်လို့20နဲ့မှတ်ထားလဲဆိုတော့ကျွန်တော်ဒီတစ်ခွက်နော်ဒီတစ်ခွက်ချင်းစီမှာလက်ပစ်ဆယ်ဘယ်လောက်ရှိလဲဆိုတော့20ပစ်ဆယ်ရှိတဲ့အတွက်ကြောင့်မလို့နော်20ပစ်ဆယ်ရှိတဲ့အတွက်ကြောင့်ဒီတစ်ခွက်ချင်းစီမှာ20ပစ်ဆယ်ရှိတဲ့အတွက်ကြောင့်သူကဒီဘာလို့လဲဆိုတော့20နဲ့မြှောက်ပေးရတယ်။ရတယ်နော်အဲ့ဒီလည်းရတယ်နော်ဟုတ်ပြီ။ရပြီ။ Okay. ကဲဆရာ။ရှင်းပြီ။အဲ့ဒီရတယ်ဆိုရင်ရှင်းပြီ။ဟုတ်ပြီ။20နဲ့မြောက်တဲ့အပိုင်းเนาะနှစ်ခုလုံး20နဲ့မြောက်တဲ့အပိုင်းပြီးွားတဲ့အခါမှာအကုန်လုံးပြီးွားတဲ့အခါမှာသူက7နှစ်ထပ်နှုတ်တယ်အဲ့တော့ဒီ7နှစ်ထပ်နှုတ်တာရောဘာကြောက်လို့ထင်လဲဒီ7နှစ်ကဘယ်ကပေါ်လာတယ်လို့ထင်လဲအဲ့တော့မသိဘူး Okay ဟုတ်ပြီเนาะမသိလဲရတယ်အဲ့တော့7နှစ်ဘာကြောက်ပေါ်လာလဲဆိုတော့ကျွန်တော်တို့ကเนาะဒီကျေပုံလေးခုနကကျေပုံလေးတစ်ချက်ပြန်ပြီးပတ်ကြည့်မယ်เนาะအဲ့တော့ဒီကျေပုံလေးမှာသူရဲ့ dimension ကိုကျွန်တော်လိုက်ပြီးတော့ကြည့်တဲ့အခါမှာသူရဲ့နော်ကျွန်တော်တို့ဒီခဏနော်ဟောဘယ်လိုဖြစ်သွားလဲနော်ဒီမှာသူရဲ့ dimension ကဘယ်လောက်ရှိလဲအလျားဘယ်လောက်ရှိလဲ24 24အနံဘယ်လောက်ရှိလဲ24အဲ့တော့24ရှိတယ်ပေါ့နော်ဟုတ်ပြီဒီရတဲ့ဘိုင်းကျွန်တော်မှတ်ထားလို့လေနော်အဲ့တော့နောက်တစ်ဘိုင်းကကျတော့ဗာလဲဆိုတော့ကျွန်တော်တို့အခု24ရှိတယ်ဆိုပါလို့ခြေတဲ့ဘွေကအဲ့တော့ small base မှာကျွန်တော်တို့ခြေတဲ့ဘွေကိုနေရာချပြီပေါ့ကိုယ့်ရဲ့ဒီရနေရာချပြီဆိုရင် तू က upper left corner မှာချတယ်ဆိုသဘောရှိတဲ့ကြောင့်ဒီလိုမျိုးချမှာလားဒါမှမဟုတ်ဘူးကျွန်တော်တို့ကဒီလိုမျိုးချမှာလားဒါမှမဟုတ်သူကလေဥပမာဒီနေရာပေါ့ဒီမှာချတဲ့ခါကျဒီလိုမျိုးချမှာလားဒါမှမဟုတ်ဒီမျိုးအလဲစင်တာတက်တဲ့ဒီလိုမျိုးချမှာလားဒီလိုမျိုးချမှာလားဒါမှမဟုတ်ဒီလိုမျိုးချမှာလားစမောပစီမှာနေရာချတာဟမ်ဒီလိုမျိုးချမှာလားဒါမှမဟုတ်ကျွန်တော်ဒီလိုမျိုးချမှာလားဥပမာပါကျဲလေးတစ်ပွဲကိုနော်အဲ2 -2 ဆိုတဲ့နေရာမှာချမယ်ဆိုတော့အစင် तू ကဒီလိုမျိုးနေရာချမှာလားအဲ့ဒါမှမဟုတ်ကျွန်တော်တို့ကဒီလိုမျိုးအလဲစင်တာတက်တဲ့ဒီမျိုးချမှာလားအလဲစင်တာမှာအလဲစင်တာမှာစမောဘေးစီမှာဆိုရင်ရောဒီမှာဘယ်မှာချမှာလဲအပါလက်ကော်နာဖြစ်တဲ့တကြသူဒီလိုမျိုးချမှာမလားဟုတ်တယ်မလားဒီလိုမျိုးကျွန်တော်တို့အပါလက်ကော်နာဖြစ်တဲ့တကြဒီလိုစမောဘေးစီမှာဒီလိုမျိုးချတယ်မလားဥပမာကျွန်တော်တို့ဒီထရိတ်ကန်ပုံတို့ဘာတို့ထားပါတော့ကျွန်တော်တို့ဒီရာပေါ့ဒီလိုပုံစံမျိုးဆွဲတယ်ဆိုပါစို့နော်အဲ့တော့သူ့ကိုကျွန်တော်တို့ကအဲနေရာချမယ်ဒီတောက်မစတူကပုံကြီးနေရာချမယ်ဆိုရင်နော်သူဒီအဲ4.6ဆိုတဲ့နေရာမှာထားတယ်ဆိုသူကဒီလိုမျိုးချလာဒါမှမဟုတ်ကျွန်တော်တို့ကဘယ်လိုမျိုးချလဲဒီလိုမျိုးကျွန်တော် 4.6 ဆိုတဲ့နေရာကဒီနေရာပြ 4.6 နော်ထားပါတော့နမူနာနေနဲ့နော်ဒါကျွန်တော်တို့ဒီနေရာပဲထားပါတော့အဲ့တော့အဲ့နေရာမှာကျွန်တော်နေရာချတဲ့ခါတိုင်းရင်လေသူကဒီကောင်းလေးကဒီလိုမျိုးနေရာချမှာလားဒါမှမဟုတ်ဒီလိုမျိုးချမှာလားစမောဘေးစီမှာဆိုရင်လေ Hello ရရလားရှိရသေးရလား
ဟုတ်ကြပါရဲ့ဆရာโอเคโอเคဘယ်လိုမျိုးချမှာလဲဆမောပေးစီမှာနေလေဘယ်လိုမျိုးချမှာလဲဟယ်လိုတဲ့လားတဲ့အောင်လည်းမဖြေကြဘူးနော်ဟုတ်ကဲ့ဆရာโอเคဘယ်လိုမျိုးနေရာချမှာလဲသမောပစီနေရာချတဲ့ပုံကဘယ်လိုလဲအပါလက်ကနာမဟုတ်လားဟုတ်အပါလက်ကနာဖြစ်တဲ့ကြောင့်ဒီ 4.6 ဆိုနေရာမှာဒီလိုမျိုးနေရာချမှာလားနော်ဒီနေရာပေါ့ဟိုပါပေါ့ 4.6 ဆိုတဲ့နေရာကနော်ဒီနေရာပဲဆိုပါစို့အဲ့ဒီနေရာပေါ်မှာဒီလိုမျိုးကျွန်တော်တို့ကနော်ဒီ damage to gun ကြီးကဒီလိုမျိုးနေရာချမှာလားဒါမှမဟုတ်ကျွန်တော်ဒီလိုမျိုးနေရာချမှာလားသမောပစီမှာနေလေဟယ်လိုမရဘူးလားရရလားစဉ်းစားမိရလားမသိဘူးလားဟယ်လိုတရားဝင်လည်းပြောကြပါလားဟိုမသိဘူးဆရာဒီမှာလေကျွန်တော်တို့တက်ဖို့လို့ဟိုပါပေါ့စမောဝေးစင်မှာနေရာချရင်ကျွန်တော်ဒီလိုမျိုး upper left corner ကနေနေရာချရင်လေဟုတ်လားကျွန်တော်တို့ဒီဟိုတော့ဖြည်းပြီးွားရည်လေမစ်တန်းတော့ဖြည်းပြီးွားရည်လေမှန်မှန်ဘူးလားတရားမေးရတယ်မလား upper left corner မှာနေရာချလားဒီမျိုးမိတဲ့ Alexander မလေးချတာမိတာလေဟုတ်တယ်မလားအဲ့ Apple left Apple left Apple left ကနော်မလေးချတဲ့ကြောင့်ကျွန်တော်ဒီဘက် channel လုံးဝမကြည့်ရနော်ကျွန်တော်ဒီဘက်ဒီ area လေးတစ်ခုပဲကြည့်သူဒီနေရာချမှာဆိုဒီလိုမျိုးကျွန်တော်တော့ဒီသူ့ရဲ့အမှတ်ကကိုယ်လေးမှတ်ဒီနေရာရောက်တယ်ဆိုရင်သူ့ရဲ့ဒီ shape ပေါ့နော်သူ့ရဲ့ object ကိုကျွန်တော်ဒီမှာပဲသူကချတယ်နော်အဲ့တော့ကျွန်တော်အဲ့လိုမျိုးချမယ်ဆိုရင်မှန်တယ်ချင်ရှိလား Cartesian မှာအဲ့လိုမျိုးနေရာချလားမချဘူးမူလားကျွန်တော်အဲ့မှာသူရဲ့ coordinate map ကဒီနေရာစဉ်သူကဘယ်လိုချလဲဒီမျိုးအလန်ဆန်တာနဲ့ချတယ်မလားဟုတ်တယ်မလား Okay ဟုတ်ပါရဲ့ဆရာเนาะအဲ့တော့ကျွန်တော်တို့က small base map run နေရာပြည့်တဲ့ကျွန်တော်ပြည်ပြီးကျွန်တော်ကျဲလေးတစ်ပွဲကိုနေရာချပြီဆိုပြည်ပြီးဒီချောက်ဘယ်လိုမျိုးချမှာလဲအလန်ဆန်တာနဲ့ချမှာလား upper left corner နေနဲ့ချမှာလား Hello ကျေးရလားအလန်ဆန်တာနဲ့ချမှာလား upper left corner နေနဲ့ချမှာအဘလာအဘောအဘလာကနော်နေချမ်းအဲ့တော့ကျွန်တော်အလဲစင်တာတက်ချချင်တယ်ဘာလို့ရအောင်သူ့ရဲ့ဓာတ်ပုံရဲ့တက်ဝက်ကိုနှုတ်ပြရမှာမို့လားသူ့ရဲ့ဓာတ်ပုံအလဲရနိုင်တဲ့ဘက်ကိုနှုတ်ပြရမှာမို့လားဟုတ်ကဲ့ဒါပေမဲ့ဘာဖြစ်လို့နှုတ်ပြရလဲပေါ့အဲဒီမှာပေါင်းပြလို့မရဘူးလားပေါ့အဲ့လိုပြောစရာရှိတယ်အဲ့တော့ကျွန်တော်တို့ဒီဘက်ဒီမြင်းချောင်းလေးကိုခဏမိထားတယ်နော်အဲ့ဒါကိုကျွန်တော်တို့ဒီမြင်းချောင်းလေးကိုနာမည်တည်းဒီမြင်းချောင်းလေးကိုပါထားတာလည်းမပါဘူးအဲဒီမြင်းချောင်းလေးကိုမပါဘူးအဲကျွန်တော်တိတက်မြင်းချောင်းဆွဲမယ်ဒီမြင်းချောင်းလေးပဲထားပါလို့နော်ဒါကကျွန်တော် HU ပဲထားပါလို့နော်ဒါကကျွန်တော် YU ပဲထားပါလို့အဲ့တော့အပေါ်မှာနေချက်တဲ့ကကျွန်တော်ဒီက upper left corner ဖြစ်တဲ့အကြောင်းသူဒီမူရင်ဓာတ်ပုံရဲ့ရေစားကိုဒီလိုမျိုးသူကနောက်မှသွားချတယ်အဲ့တော့လိုအပ်တာထဲသူကနည်းနည်းပူနေပူနေတဲ့ကြောင့်သူ့ကိုကျွန်တော်တို့ကနှုတ်ဆက်နှိမ့်နှုတ်ပေးလိုက်တာအလျားမှာဆက်နှိမ့်နှုတ်ပေးလို့သူကဘုံကဘယ်လောက်ရှိရောဒီဘက်ကိုရှိသွားတယ်။နော်အနံမှာလည်းကျွန်တော်တို့ကသူ့ရဲ့တဝက်ကိုနှုတ်ပေးရပါဖြစ်ပါသူကဒီဘက်ကိုတက်ရှိသွားတယ်။သူဒီသားစင်ဘာဖြစ်မှာလဲ။အလယ်စံတက်တက်ရောက်သွားမှာမဟုတ်လား။ဟုတ်တယ်နော်။အဲ့ဒါကြောင့်မို့လို့အဲကျွန်တော်တို့ကဒီနေရာမှာပေါ့နော်ဒီအပိုင်းမှာအဲဘာလုပ်ပြရလဲဆိုတော့ဘယ်နာဆက်နှိမ့်ကိုနှုတ်ပေးရ။နော်အဲ့တော့ကျွန်တော်တို့မှာ H ကဘယ်နေရာရှိမလဲ။အဲ y ကဘယ်နေရာရှိမယ်ဒီက h position y position ဆိုတဲ့အရာလေးနှစ်ခုလုံးကြောက်ပါလို့ဆိုရမယ်သူကဘာလို့လဲဆိုတော့ shape dot move ဆိုပြီးကျွန်တော်တို့အဲ့ shape ကိုကျွန်တော် move လုပ်ပြလိုက် shape ပြလိုက်ဘယ်ကိုရှိမှလဲကျွန်တော်တို့ဒီ star ရဲ့နော် star ဆိုတဲ့နာမည်ပေးရတဲ့ shape ကိုနော်ဒီ h position ထဲမှာရှိတဲ့နေရာနဲ့ y position ထဲမှာရှိတဲ့နေရာကိုကျွန်တော်ကရွှေ့ပြီးတော့ရွှေ့ခိုင်းလိုက်တယ်ကြားနော်အဲ့ရွှေ့ပြီးသွားပြီဆိုရင်ကျွန်တော်ဘာလို့လဲဆိုတော့သူကမေးလိုက်တယ်ပထမဆုံးဒီ user ကိုနော်ဒီပုံလေးရဲ့coordinate map ကဘယ်လောက်လဲပေါ့နော် coordinate map ကဘယ်လောက်လဲဆိုတော့သူကမေးလိုက်တယ်မေးလိုက်တဲ့အခါမှာကျွန်တော် search window re number နဲ့ဖိုင်လေဟာဒီ answer တဲ့ကို h answer တဲ့ကိုထည့်လိုက်တယ်အဲ့လိုပဲနော်သူ့ရဲ့ y coordinate map ကဘယ်လောက်လဲဆိုတော့ထပ်မေးရတယ်အဲ့လိုပဲသူ့ကိုလည်းကျွန်တော်ဘယ်တော့မှဆက်လိုက်ပြီးတော့ y answer ဆိုတဲ့ကိုပဲသူကပါထည့်လိုက်တယ်အဲ့တော့ကျွန်တော်တို့မှာ user တွေကနေရိုက်ထည့်ထားတဲ့အဖြေတစ်ခုစီ h answer နဲ့ y answer နဲ့ဆိုတော့ variable တစ်ခုတည်းရောင်းတယ်အဲ့တော့ h answer နဲ့ y answer နဲ့ထည့်ဖို့ user တွေလိုက်ထည့်လိုက်မယ်နော် user တွေရိုက်ထည့်ပြလိုက်မယ် coordinate
အမှတ်၄ဒီဘယ်ပုံမှာမူတည်တဲ့ကိုယ်တည်းအမှတ်၄ဖြစ်နေမလဲဆိုတော့ကာတီစီယန်ပုံမှာမူတည်တဲ့ကိုယ်တည်းအမှတ်၄ဖြစ်နေတယ်နော်ဆိုတော့ဒါကကျွန်တော်တို့ display နေရပြတဲ့ကောင်ဒီ document မှာအလုပ်လုပ်နေတဲ့ small space coordinate system ကိုပြတာမဟုတ်ဘူးဒီကာတီစီယန် coordinate system ကိုပြတာဒီလိုကျွန်တော် user ID ဒါကိုကြည့်ပြီးရဲထဲမှာပဲအဲ့တော့ဒါကိုကြည့်ပြီးရဲထဲတဲ့ခါကျရင်ဒါဒီပုံမှာသူမီတဲ့ဟာကိုကြည့်ရှိမှာအဲ့အဲ့မှာကျွန်တော်တို့ကစစ်စေးတိုက်စစ်တဲ့ဟာပေါ့နော်မှန်သလားမှန်သလားဆိုပြီးတိုက်ပြီးတော့စစ်စေးတဲ့ဟာဘာနဲ့သွားပြီးတိုက်စစ်ရမလဲဆိုတော့ဒီအပေါ်မှာ for show လို့ပို့ထားတဲ့ H0Y0 ရတဲ့နော်ဒီ Cartesian coordinate ဖတ်နေတယ်ပါပဲတိုက်စစ်ရတယ်ဒါကလို့ user ID ကနေရဲထဲတဲ့ jump ဒီနော် H answer ပေါ့နော် H answer ထဲမှာရဲထားတဲ့ jump ဒီ H0 နဲ့ညီကလားနော်အဲဒါညီသွားပြီဆိုရင်တော့အဲ့ဆက်ပြီးတော့အလုပ်လုပ်မယ်မညီဘူးဆိုရင်တော့ကျွန်တော်တို့ကဒါ icon ကြီးကြော်ပြီးတော့ဒီအစ်စ်ကိုသွားမယ် sorry နော်ကျေကဒီအမှတ်ကိုရနေပါတယ်လို့ပြောပါမယ်ဒါကလို့နော်ဒါကလို့ညီသွားပြီပေါ့နော်ညီသွားပြီဆိုရင်တော့ကျွန်တော်ဘယ်အစ်စ်ကိုသွားမလဲတော့နော်ညီသွားပြီဆိုတော့ဘယ်အစ်စ်ကိုသွားမလဲဆိုတော့ကျွန်တော်တို့ကဒီနောက်တစ်စ်ကိုသွားမယ်နော် y နဲ့ y ရတဲ့ answer ဒီ y ဆိုလို့ညီကလားပေါ့နော်ညီတယ်ဆိုရင်ဘာဖြစ်မလဲနော် got job ဆိုပြီးတော့ဒီလိုမျိုး touch window နဲ့ပေါ့မယ်အဲ့ပေါ်ပြီးပါရင်ကျွန်တော်ထပ်ပြီးတော့ဒီက point နဲ့မှထည့်သွားတဲ့ကြောင့်လို့ तू အပေါ်ကိုဆက်ပြီးသွားမယ်နော်ဘယ်ကနေပြန်ပြီးစပြီးအလက်လုံးမနေမယ်ဒီဘောကနေသူကဆက်ပြီးအလက်လုံးမယ်ဒီလိုမျိုး तू ဆက်ပြီးပြန်သွားကြလားတဘောပေါ့လားဟုတ်ကဲ့ဆရာโอเคเนาะအရင်ကျွန်တော်ဒါကို run ကြည့်လိုက်မယ်အဲ့ run ကြည့်လိုက်တဲ့အခါမှာ JD ဒီနေရာရောက်နေတယ်အဲ့တော့ဒီနေရာဒီနော်ရှစ်ဒါ -8 ဒါ -7 ဒါ -6 ပေါ့เนาะအော်ဒီ h1 ယူ -6 1 1 u ကကျွန်တော်ဘယ်လောက်လဲ -1 -6 -1 ဆိုတော့ကျွန်တော်ဒီနေရာမှာရက်ခံเนาะဒီမှာ -6 1 1 u ကဘယ်လောက်လဲ -1 ဒါ enter ကော့ချော်တယ် you are star တဲ့အဲ့ပြကျွန်တော်ထပ်လုပ်မယ် h coordinate ဘယ်လောက်လဲအဲ့တော့သူ့ရဲ့ coordinate ဒီ -h เนาะအဲခဏလေးဒီမှာတစ်ချက်ထောက်မယ် -h ဟုတ်ပြီ y coordinate ဘယ်လောက်လဲမိုင်ကကျွန်တော် 2 နော်ဒီမှာကျွန်တော် 2 ဖြစ်ရရင် 2 ဆိုရင်ဘယ်တော့ခွတ်ချက်နောက်မှာဖြစ်ကြအဲ့လိုမဟုတ်ဘူးကျွန်တော်ကမှားပါပြီပေါ့သူပါလို့ကျွန်တော်ပတ်သက်ခနဲ့ရဲ့ရည်ဒီနေ့မှားပါပြီမှားပါပြီ sorry ခြေကဘယ်မှာရှိနေလဲ -5 -6 မှာရှိနေတယ်ဒါเนาะအဲ့ဒါလူတိုင်းရကြမှာဒီနေ့ဟုတ်ကဲ့ဆရာသင်ပြီလားတကယ်လို့နားပဲရရှိရင်ပြန်ပြီးလို့ရရင်เนาะရမယ်เนาะဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်တို့ဒီဒီမှာပဲနားလိုက်မယ်เนาะဟုတ်ကဲ့ဆရာနားအားလုံးကိုကြည့်ပြီးတင်ပါတယ်ကြည့်ပြီးတင်ပါတယ်ဆရာဘိုင်ဆရာဘိုင်ဆရာဘိုင်